သာသနာတော်အတွက်ကိုယ်ကိုယ်စည်းကပ်တဲ့အခါမှာတက္ကရကမတွေအနေဖြင့်မိမိတို့ကိုယ်ကိုယ်စည်းကပ်တဲ့ဆရာတော်သံဃာတော်များအပြစ်လွတ်ကင်းစေရန်သီလတွေစင်ကြယ်စေရန်အတွက်ဒီနေ့ဦးဇင်းတို့ခေါ်ဖို့အတွက်ရည်ရထားတဲ့တရားကတော့မင်းတို့မင်းလက်ထက်ချမ်းကလေးကျွန်းဆရာတော်တင်သွင်းတဲ့ဓမ္မဝိနည်းအမိန့်တော်ပြန်တန်းကြီးပေါ့ဒီချမ်းကလေးကျွန်းဆရာတော်ရေးသားတဲ့ဓမ္မဝိနည်းအမိန့်တော်ပြန်တန်းကြီးကိုမင်းတို့မင်းလက်ထက်တုန်းကသာသနာပိုင်ဆရာတော်ဦးညေရအမှုရှိတဲ့သူရမဆရာတော်ကြီးချစ်ပါးကတီးဖြတ်ထားပြီးတော့အတီးပြုတ်ပေးထားတာပေါ့နော်ပေါ်ကြဟိုမင်းတို့မင်းနဲ့ရှန်ကလင်းကျုံဆရာတော်ဟိုပေါင်းပြီးတော့လှုပ်ထားတယ်လို့ထင်ပါဆိုလို့မဟုတ်ဘူး तू ကသာသနာပိုင်ဆရာတော်ဥညေရအပါဝင်သူရမဆရာတော်ကြီးရှစ်ပါးကအတီးပြုတ်ပြီးတော့မင်းတို့မင်းရဲ့အမိန့်နဲ့ထုတ်ပြန်ထားတယ်ဓမ္မဝိနည်းအမိန့်တော်ပြန်တန်းကြီးပေါ့နော်အဲ့တော့သာသနာပြုဖို့အတွက်ဗုဒ္ဓဘာသာတရားဂမတွေလိုက်နာသင့်တယ်လို့ယူဆတဲ့အတွက်ကြောင့်ယနေ့ခေတ်မှာဒါတွေသိသင့်တယ်ပေါ့နော်ဒါကြောင့်ဆရာတော်ကြီးနဲ့တိုင်ပင်ပြီးတော့မင်းတို့မင်းလက်ထက်တုန်းကဒီမင်းတို့မင်းရဲ့ပိုင်တဲ့ဒေတာမှာသူကအမိန့်ထုတ်ပြန်ထားတယ်ပြန်တန်းရေးတစ်ခုဖြစ်တယ်ဒီနေ့ခေတ်ဗုဒ္ဓဘာသာတွေကြတော့ဒါတွေမသိတော့ကိုယ်ွယ်တဲ့အခါစိတ်ကတ်တဲ့အခါမှာဦးဇင်းတို့အဖြစ်တွေမကင်းမဲနဲ့ဖြစ်ကုန်ကြတယ်နော်အဲ့တော့ဦးဇင်းတို့အခုဓမ္မဝိနည်းအမိန့်တော်ပြန်တန်းကြီးကိုနော်ဟိုဒီစာအုပ်နဲ့ပဲကြည့်ပြီးတော့ပြောမယ်ပေါ့နော်ဒါကြောင့်အလွတ်ပြောတယ်ဆိုရင်ဦးဇင်းအာဘော်ဖြစ်သွားမှာဆိုလို့စာအုပ်နဲ့ပြောတော့ပိုတိကျတယ်နော်အဲ့တော့စာအုပ်ကတော့ပထမချွေချင်းဆရာတော်ဆိုတဲ့စာအုပ်ပေါ့ဦးဇင်းတို့မန္တလေးဝိသုဒ္ဓရုံတိုက်တဲ့ကတတိယတန်းဆရာတော်လို့ခေါ်ပါတယ်ဆရာတော်ဥမာနိတာတိတိဘိဝန္တာပေါ့နော်ဆရာတော်ရေးထားတယ်ပထမချွေချင်းဆရာတော်ဆိုတဲ့စာအုပ်ထဲမှာဒီဓမ္မဝိနည်းအမိန့်တော်ပြန်တန်းကြီးဆိုပြီးတော့စာမျက်နှာနှစ်ရွက်ပါပါတယ်နော်ဆိုတော့အဲ့ဒါကိုဒီနေ့တရားအနေဖြင့်ဟောကြားပေးမှာပေါ့အဲ့တော့ထိပ်ပိုင်းလေးရတပိုက်ကိုတော့ဦးဇင်းဖြုတ်ထားခဲ့ပါတယ်တချို့မလိုအပ်တဲ့အပိုက်တစ်ခုဖြုတ်ထားခဲ့တယ်ပေါ့နော်သာသနာတော်ဆိုသည့်အရာသည်ဝီနည်းတရားတော်ထင်ရှားရှိသည့်အတိုင်းယဟန်တော်တို့ကောင်းစွာမကျင့်မဆောင်ကသာသနာတော်ညှို့နှမ်းသည်တဲ့အခုဒီဓမ္မဝိနည်းပြန်တန်းမှာနော်သူကတကြောင်ဆိုရင်တကြောင်တန်ဖိုးရှိတယ်နော်အခုသေချာနားထောင်ကြည့်သာသနာတော်ဆိုသည့်အရာသည်တဲ့ဝီနည်းတရားတော်ထင်ရှားရှိသည့်အတိုင်းယဟန်တော်တို့ကောင်းစွာမကျင့်မဆောင်ကသာသနာတော်ညှို့နှမ်းသည်တဲ့เนาะစကားအရင်လေးနဲ့ပါတယ်ဖယားရှင်ဆုံးမခဲ့တဲ့ဝိနည်းတော်အတိုင်းယဟန်တော်တို့ကကောင်းစွာမကျင့်ရင်သာသနာတော်ညှို့နှမ်းတယ်တဲ့ဒါဦးဇင်းတို့တရားဂမတွေရောတန်ဃာတွေရောစဉ်းစားရမယ့်အပိုင်းတစ်ခုเนาะအရင်တန်ဖိုးရှိတဲ့စကားမို့လို့ဦးဇင်းဒီဟာကိုထက်ခါထက်ခါဖတ်ပြနေတယ်သာသနာတော်ဆိုသည့်အရာသည်ဝိနည်းတရားတော်ထင်ရှားရှိသည့်အတိုင်းယဟန်တော်တို့ကောင်းစွာမကျင့်မဆောင်ကသာသနာတော်ညှို့နှမ်းသည်ဆိုတော့ဥစ္စာသာသနာတော်ကိုတိုးတက်ခြင်းနဲ့เนาะတန်ရှင်းစေခြင်းနဲ့ဆိုရင်ဘာလို့ရမလဲဆိုတော့ဖခင်ရှင်ဟောတော်မူတဲ့ဝိနည်းအတိုင်းတန်ဃာတော်များကကျင့်ဖို့လိုတယ်เนาะအဲ့တော့အဲ့ဒီတည်းတရားဓမ္မတွေရာလဲဥစ္စာဘာလဲထောက်ပံ့ဖို့လိုတယ်ထောက်ပံ့နေဆိုတာတန်ဃာတော်တွေတီလမပြတ်တဲ့ပုံစံမျိုးနဲ့ထောက်ပံ့ရမှာဖြစ်ပါတယ်เนาะကျင့်ဖို့လိုတယ်အဲ့ဒါကြောင့်ဥစ္စာတရားဓမ္မတွေရာဝိနည်းဆိုတာငါတို့နဲ့ဘာဆိုင်လိုလဲလို့မတွေးနဲ့ဟောတော့တရားဓမ္မတွေမပါဘဲနဲ့ယဟန်တော်တွေသာသနာပြုလို့မရအောင်เนาะတရားဓမ္မတွေမပါဘဲသာသနာပြုလို့မရအောင်ဒီတော့တရားဓမ္မတွေကတန်ဃာတော်များနဲ့တွဲပြီးသာသနာပြုတဲ့အခါမှာတန်ဃာတော်တွေနဲ့အဆက်တဲ့ပုံစံတွေကိုနားလည်ထားဖို့လိုတယ်ဒါကြောင့်လဲမင်းတော်မင်းကြီးကเนาะသူ့ဓမ္မဆရာတော်ကြီးတွေကိုရှောက်ထားပြီးတော့သူ့နိုင်ငံတွင်းမှာဟောဒီဓမ္မဝိနည်းအမိန့်တော်ပြန်တန်းကြီးဆိုပြီးတော့ထုတ်ပြန်ခဲ့တာเนาะဒီနေ့ခေတ်လူတွေကြတော့မသိတော့အကြောင်းဒီနေ့ဒါတသိဖို့လိုတယ်ပေါ့เนาะတရားတော်ကိုမကျင့်မဆောင်သောတယောက်သောအာလိစီသည်အာလိစီတထောင်ကိုဖြစ်စေ၍သာသနာတော်ကိုဖြစ်စည်းနိုင်သည်တဲ့။နော်ဒါဥစဉ်အာဘောမဟုတ်ဘူးနော်။ဥစဉ်ကိုယ့်ဘာကိုပြောရင်ဥစဉ်စကားဖြစ်သွားမှာဆိုလို့တမင်တကာဥစဉ်ဒီစာအုပ်ကိုယူလာတာနော်။တရားတော်ကိုမကျင့်မဆောင်သောတယောက်သောအာလိစီသည်တဲ့။အာလိစီတထောင်ကိုဖြစ်စေ၍သာသနာတော်ကိုဖြစ်စည်းနိုင်သည်တို့ဥစဉ်တို့အထက်ကရာထဲမှာအေကောအာလိစီအာလိစီတတံဥပါတိတဝါသာသနာအန္တရဓာပိတိဆိုတာအထက်ကရာထဲမှာထည့်ရဲ့ဟောထားတာ။အာလိစီတပါးကအာလိစီတရားတထောင်တထောင်ပွားစီပြီးတော့သာသနာတော်ကိုကွယ်သွားစေနိုင်တယ်။အရင်လေးနဲ့တဲ့စကားနော်။အဲ့တော့ဖယားရှင်ရဲ့အဆုံးအမအတိုင်းမနေတဲ့ပုဂ္ဂိုလ်တယောက်ကကိုယ်ကိုယ်တိုင်လည်းမနေဘူး။မနေတဲ့အခါကျတော့မဖြစ်တယ်လဲသူ့ရဲ့တပည့်တွေကိုလည်းသူ့လိုပဲနေခိုင်းတယ်။နော်သူ့လိုပဲနေခိုင်းတယ်။ငါလည်းဒီလိုနေတာပဲမင်းတို့လည်းဒီလိုနေဖြစ်လာတယ်။နောက်တပည့်တွေကလည်းပဲအော်ငါတို့ဆရာတော်တောင်မှငါတို့
phong nhi đâu mà đi đâu nề thế đã về rồi đó cô lẽ mà trên đó mà bây giờ là mà công này bây giờ thì phải đô là ta nói đâu mà lưu ý nhà chim nhà làm này tại mà công này bao gồm gì chim bây giờ bao gồm gì ui đô là ta cho thế cái này mà anh lý gì đó bà thì anh lý gì ta giả ta thằng ngốc chết gì ta nói đâu có quen gì đấy luôn bà ra gì cả thế cái này chán này mà đấy sốt thà đấy anh nào cũng đi tham quan nhà bây giờ này mà phải tham quan gì thà đó đó แต่ย่ารอกูมาจีมาส่องตัวแต่ยาวตัวอาลีสิทีอาลีสิจะทำกูพิเศษอยู่ตาตนารอกูพิเศษสิไหนบรรลุพิเศษที่เลสุดมาเก้าเนี่ยปกติเอ็นอาดูแลละแล้วแต่ช่วงพี่เราเลยตั้งอายุได้ยังไงเก้าเนี่ยสุดมาห้องเก้าเนี่ยตั้งอายุยังไงเก้าเนี่ยเนาะมาเก้าเนี่ยปกติยังไงเก้าเนี่ยแล้วงั้นมาเก้าเนี่ยสุดมาเก้าเนี่ยยังไงมาเก้าเนาะแล้วงั้นมาหูเก้าเนี่ยตั้งอายุเก้าเนี่ยจะการกันมาเรียนยังไงเก้าเนี่ยบ่ อภัยสิทธิ์คู่มาในงานที่คู่มาเมื่อเก้าเนี่ยตุเรียนอภัยสิทธิ์ให้อดีหาบรู้ว่าเมื่อเก้าไหนเนาะแล้วเก้าเนี่ยบางคนเนี่ยมีอะไรอภัยสิทธิ์มาอดีอภัยสิทธิ์เก้าหน้าในงานมาพิพิธรู้มุ่ยมาพิพิธตาตนามาพิพิธเมื่อเก้าเนี่ยตุเรียนอภัยสิทธิ์ได้หาบรู้ว่าเมื่อเก้าไหนเนาะแล้วเก้าเนี่ยตุเรียนอภัยสิทธิ์ได้อภัยสิทธิ์เก้าเนี่ยตุเรียนอภัยสิทธิ์ได้ตาตนามาเก้าไหนเนี่ยแต่เจ้าที่มาถ้าเกิดจะเสียก็เมื่อเก้า
ทุกท่านนะเราโยนเวียนเพื่อสิจังพิจารณาอาลิสิโดยมูอจิมุสวดอสุบิโรสุดอาลิสิตบ้านดีอาลิสิตยาตทางกูว่าสิบิตาตนาเกวสิเดสุดอาลิสิสุราบาลเลอาลิสิโกพิสิเดียบาลเลสุราเราเข้าใจที่บุลูดว่าเลยอะไรดีธรรมะวันนี้เป็นยังไงนี่ชาวกันอะไรเวบาโกอาลิสิขอดเลสุดอุจโนปริวาบาลีโรจันเทมาตินเซซ่าอาเบดิอาเบสติอาเบดิปริกูฮัดดิอาเกดิกามินเซซ่าเกสติ เนาะเอดีดอโฮสติอาลิสิบอกล้อสุดาปริวาบาลีดอเทมาฮอดาเลยเป็นไซซ่าอาเบดินอาเบสติหนับติกะติเลียนเนี่ยวินิดอโกชูพาวดาเนาะติเลียนถ้ามาอับูถ้ามาเล่ากามุสุดาตีเดตีเอดานเนี่ยดาโกลงจูเดเล่าเดอะไรอาลิสิบเนาะโอ้มาตีโลน้ำมันเลยโลเล่าดาวโรอาลิสิบมาข้อหนอโอ้แต่ช่วงนั้นเลยมุบโลเลวดเลยสุดาโอ้อาเบตินได้อาลิสิโลเทน่าอารมณ์แบบนั้น บ้านเราอาเบมันเต้นหน้ากับพยานเนี่ยพิเศษกับบูดาหนึ่งยูเบสีเดจันเนี่ยบอกกูเรียรออาเบสีกูยังมาก็อุจินิมาก็อาเบสุราพิสุราชีเดทายเม่ตั้มเมนต์กับตี้ยันเนี่ยมาอาบาบูมาลูกเอามาบูสุราตี้ยันเนี่ยลงจูเรสุโรชินดาอาลิซีโอ้มาตีโลมาตานาบอกยาวขาซามุโลวินีน้ำมันเลยลงมาจวนเจนโลลงจูมีดว่าเลยไอ้รามิวส่วนน้ออาลิซีมาขอบ่าวเนาะอาจารย์อาเบตินได้อาลิซีลงมาพิอเร แต่ชัวอาดีพอยน์เช่าลงนี่แหละอาลิซิลชัวพิสบูดีบารีมาพิโอจานาชีเดตรีทาวุลูเร่แต่ชัวมาตีลูพิโอลงมีดาชีเมลีมาตีลูเล่าเดียร์ยังฮังว่าอาลิซิลมาสวยๆเอาเนาะดูแต่เมื่อการตีเอตันเนี่ยเล่าเดียร์สมาร์อาลิซิลพิโอจินพิโอปอนเนาะเอออาจารย์อาเบตเนี่ยอาลิซิลมาขอตินเซซ่าอาเบตเนี่ยอาเบสตีตินเซซ่าจะสกัดลงบาร์เลยแต่เมื่อการตีเอตันเนี่ยพากุตีเดเลสโรมาอาบุสราหูตีเอตันเนาะมาอาบุสราหูตีเอตันเนี่ยเล่าเย่อาลิซิเปปอนเอาเ
ตีเอตานเนี่ยมะกุจาอูเนาะมะกุจาอูเตียนอะเป็ดตินแล้วရှင်อือซะโนปริวัติสอดดีดาโหลเนาะดาเจตนาจาดาโหลโหนิติกิปิสิมาอัมมะสะดาโซส่งมาโหลอะโหลရှိတယ်အဲ့လိုမကုစားဘဲနဲ့ဒီလိုပဲနေတယ်ဆိုရင်ဒါအလိစီပဲเนาะအပြည့်ရှိတာကိုတီเอตานเนี่ยဖုံးွယ်ထားတယ်မကုစားရင်အလိစီနောက်နံပါတ် 3က အဂတိကမင်းစာကိစ္စတီးဆိုတာအဂတိလိုက်တာเนาะဟိုလောဘဒေါသမောဟဘယဘောเนาะအဂတိ၄ပါးပေါ့ဘယ်လိုနေရာမျိုးမှာအဂတိတားလဲဆိုတော့တန်ကိကပစ္စည်းတွေဝေဖန်တဲ့အခါမှာအထူးသဖြင့်တော့အကြောင်းနဲ့ဖုံးကြီးတွေပေါ့သူကိုတဂါရမတွေကတန်ကတ္တဒေမလို့ရေးသက်ရှာတယ်အဲ့တန်ကတ္တဒေမရေးသက်ရှာတဲ့ပစ္စည်းကိုဦးဇနုခွဲခြားဝေဖန်တယ်ပေါ့ဝေဖန်တဲ့အခါမှာဟိုကောင်းတာအကြောင်းကိုယ်နဲ့ခင်နဲ့
ဘူးဖုန်းကြီးကလဝိုင်းငါเจ้าနိုင်ဆရာတော်ပဲဆိုပြီးလဝိုင်းကြီးအုပ်ပြီးတော့အကုန်လုံးယူလိုက်တယ်တချို့เจ้าနိုင်တွေမှာအဲ့လိုရှိတယ်နော်တချို့เจ้าနိုင်တွေမှာဟိုတန်ခါ50ရှိတယ်တန်ခါ50အတွက်ဆိုပြီးဒကာဓမ္မတွေကသင်္ကန်းအဆုံ50လှူတယ်ဖုန်းကြီးကအကုန်သိမ့်လိုက်တယ်ဒါဆိုရင်ဒါအဂတိလိုက်တယ်လို့ခေါ်တယ်တကယ်တော့ तू မယူပါဘူးလေဝေပေးရမှာဆိုတော့အဲ့လိုမျိုးညီလူများတို့ဝေပေးရမယ့်ဥစ္စာကိုမဝေပေးဘဲနဲ့ငါเจ้าနိုင်ဖုန်းကြီးဆိုတဲ့ဟာမျိုးနဲ့ယူလိုက်တယ်ကိုနော်အဲ့လိုမျိုးတွေပေါ့ကိုခင်တဲ့ပုံကိုပေးလိုက်တယ်ဆိုတော့ဒါအဂတိလိုက်တယ်ခေါ်တယ်
အဲ့လိုအဂရီလိုက်တဲ့ပုံကူကိုလည်းအာလီစီလို့ခေါ်တယ်သုံးမျိုးပေါ့နော်တိရဲ့တန်းနဲ့ဝီနီကိုလွန်ကျွေးအာလီစီနောက်အဘက်တင်ထားတာကိုတိပါရဲ့တန်းနဲ့ဖုံးွယ်ထားရင်အာလီစီနောက်တကခုနကပစ္စည်းတွေဝေဖန်တဲ့အခါမှာအဂရီလိုက်ပြီးဝေဖန်တဲ့ဆိုရင်အာလီစီဆိုတော့ဒါအာလီစီလက္ခဏာ၃ပါးပေါ့နော်အဲ့တော့ကျောင်းဒီမှာဓမ္မဝိနည်းပြန်တဲ့အထဲမှာသူကသာသနာတော်ကိုညှို့နှံပျက်စီးချောင်းဖြစ်တော့တဲ့နော်အာလီစီတို့ရဲ့အမှုအရာအမှုအကျင့်ဆိုတော့ဘာလဲပေါ့နော်သာသနာတော်ကိုညှို့နှံစေတယ်နော်တတိထားမယ်နော်သာသနာကိုချစ်ပါတယ်သာသနာတော်ကိုတန်ဖိုးထားပါတယ်သာသနာတော်ကိုတန်ချင်းဈေးချင်ပါတယ်ဆိုရင်ဥစ္စာဒါကိုသိကိုသိရမယ်နော်ဘာလို့ဒီမှာပြောထားတယ်သာသနာညှို့နှံပျက်စီးချောင်းဖြစ်တော်လို့ပြောထားတယ်နော်အဲ့ဒါသာသနာပျက်စီးချောင်းဆိုတော့ဥစ္စာကပျက်စီးတာမလို့ချင်းဘူးနော်ကောင်းတာလို့ချင်းတယ်တည်တတ်တာလို့ချင်းတယ်ဒီတော့ဥစ္စာကောင်းအောင်တည်တတ်အောင်လုပ်ဖို့အတွက်သာသနာပျက်စီးချောင်းတွေကိုသိထားဖို့လိုတယ်ချောင်းဖို့အတွက်နော်ဆောင်ရွက်ချောင်းရွက်အတွက်အဲ့တော့ဘာတွေလဲဆိုတော့တဲ့နံပါတ်1ကရွှေငွေမာတကကဟာပနဟူသော၄ပါးသောနေတိကိဝိထုရွှေတို့နော်ယဟန်တော်ဒီနဲ့ဒီရွှေတွေဟာမအပ်စပ်ဘူး။နောက်ငွေပေါ့နော်မအပ်စပ်ဘူး။မာတကတို့ကဟာပနဆိုတာယနေ့ခေတ်ပတ်စံတွေပေါ့နော်။ယနေ့ခေတ်ပတ်စံတွေတချို့ကပြောတယ်။ယနေ့ခေတ်ပတ်စံတွေကရွှေမမဟုတ်တာငွေမမဟုတ်တာစက်ခုတွေပဲပေါ့သူ။မဟုတ်ဘူး။အဲကြောင့်ဒီမှာမာတကကဟာပနဆိုထက်စင်ဟောထားတယ်။အဲ့တော့ရွှေအစစ်တွေလည်းမအပ်ဘူး။ငွေအစစ်တွေလည်းမအပ်ဘူး။ရွှေငွေမဟုတ်တော့လည်းယနေ့ခေတ်ဝယ်လို့ရတဲ့ဒေါ်လာတွေပတ်စံတွေနော်အဲ့အရာတွေဆိုလို့ရှိရင်လည်းဥစ္စာတို့မအပ်စပ်ဘူးနေတကိဝိထုလို့ခေါ်တယ်နေတကိဝိထုဆိုတာကစုံရမယ့်ပစ္စည်းတွေဖြစ်တယ်ဘုံကြီးစီမှာထားလို့မရတဲ့ပစ္စည်းတွေနော်ချွေရဟန်းတော်တွေလက်ခံလို့မရငွေလက်ခံလို့မရဘူးဝိထုငွေလက်ခံလို့မရဘူးနေတကိဝိထုနော်နေတကိဝိထုရဲ့အဓိပ္ပာယ်ကစုံရမယ့်ပစ္စည်းနော်ရဟန်းတော်တွေစုံရမယ့်ပစ္စည်းနောက်တစ်ခါဘာလဲဆိုတော့ပလဲနော်ပဒမယကြောင်မြဲရွယ်ခယုသင်ကြောက်တလင်းတန်တာပဒမယနီပဒမယပြောက်နော်ရဟန်းတော်တွေမအပ်စက်တဲ့ယန္တနာပစ္စည်းတွေနော်နောက်စဘာ9မျိုးစဘာဆိုတာရှေ့ခေတ်တုန်းကစဘာ9မျိုးပေါ့ဟိုတလေးစဘာတို့မူရောစဘာတို့ဂျုံတို့နော်စက်တို့လူတို့ပြောင်းတို့ဆိုတာရှိတယ်ဒီနေ့ခေတ်တော့အများကြီးပဲနော်စဘာတွေဒီနေ့တော့ပေါ်ဆန်းမွဲလုံးဘာလားရွှေပိုဆန်းလို့အမျိုးမျိုးရှိတယ်အဲ့တော့ဒီနေ့ခေတ်ဆိုတာစဘာအမျိုးမျိုးပေါ့နော်ရှေ့တုန်းကစဘာ9မျိုးမလို့9မျိုးပြောတာတကယ်ဆိုရင်တော့ရှိသမျှစဘာအမျိုးမျိုးနောက်တော့ကဂျုံမိန်းမပေါ့ဘုံကြီးတွေကိုအမျိုးသမီးလူလို့မရဘူးနော်မျိုးသမီးလှူလို့မရကျုံယောက်ျားယောက်ျားလည်းလှူလို့မရလှူရင်တော့တမျိုးလှူလို့ရတာကကပ္ပယကာရကလှူလို့ရတယ်ဟိုအရှင်မြတ်တပည့်တော်ရဲ့သားလေးကိုကပ္ပယကာရကဖြစ်လှူဒန်းပါတယ်ဒါမှမဟုတ်တောင်းတာဖြစ်လှူဒန်းပါတယ်ရှင်လောင်းဖြစ်လှူဒန်းပါအဲ့လိုမျိုးတော့ရတယ်ကျုံယောက်ျားကျုံမိန်းမဖြစ်တော့လှူလို့မရရှေ့ကတုန်းကကျုံခစ်ကိုဒီနေ့ခေတ်တော့ကျုံခစ်မရှိတော့နော်အဲ့တော့ဘုန်းကြီးဆိုတာအဲ့လိုကျုံမိန်းမကျုံယောက်ျားလက်ခံလို့မရနောက်တော့ကျွဲနွားခွေးဝက်နော်ကြက်ငှက်ငွေလို့မရနော်အကြောင်းဦးဇင်းတို့အဲဘကောကချက်ခိုင်းဆရာတော်ကြီးလုံတော်မမခင်ဩဝါဒပေးရင်ပြောတယ်ဟိုကပ္ပယတောထွက်နော်ခွေးကြောင်ကျက်တသက်မငွေးရဆိုတော့ဆရာတော်ကြီးလင်္ကာလေးဆက်ပြောတယ်နော်ကပ္ပယတောထွက်ခွေးကြောင်ကျက်တသက်မငွေးရဆိုတော့ဟိုကပ္ပယဆိုတာမကောင်းတဲ့ကပ္ပယပေါ့တချို့ချို့ကပ္ပယကဟိုတန်ဃာကိုဆောက်ချတာမဟုတ်မနဲ့ तू ကတန်ဃာကိုဆရာလို့တဲ့ကပ္ပယရှိသေးတာ哦နော်မကောင်းတဲ့ကပ္ပယပေါ့အကြောင်းချို့ဆရာတော်ကြီးကပ္ပယမထားဘူးလေနော်ဆိုတော့ကောင်းတဲ့ကပ္ပယတော့ထားတင်ပါတယ်သာသနာပြုတဲ့အခါကပ္ပယရည်ကြီးပါတယ်အဲ့တော့မကောင်းတဲ့ကပ်ပီးရပေါ့။နောက်တောထွက်ဆိုတာကဥစင်းကြီးတွေပေါ့။အသက်ကြီးမှဝတ်တဲ့ဥစင်းကြီးတွေကနည်းနည်းပြောရဆိုတာခက်တာ။ဟိုအသက်ကြီးတဲ့မန်ရှိတာ။ဆိုတော့အဲ့ဒါကြောင့်ပြောခက်ဆိုခက်တော့ဆရာတော်ကြီးတွေကလက်မခံရှင်ဘူး။ဟိုကျောင်းထဲပြစ်စစ်တတ်တယ်ဆိုပြီးတော့အဲ့ကြောင့်တောထွက်ကြီးတဲ့ဥစင်းကြီးတွေလက်မခံဘူး။စာမတက်ပင်မတက်နဲ့ပြောချင်ရဟောချင်ရဟောတဲ့ခါကျတော့သာသနာတော်တို့အများကြီးထိခိုက်နေတာ။နော်ဆရာသမားနဲ့လည်းမနေဘူးလေ။အသက်ကြီးမှဝတ်လာတဲ့ခါကျတော့ဟောချင်ရဟောတော့စာဝီနည်းနဲ့စာပေနဲ့လည်းမညီဘူးပေါ့နော်။အဲ့ကပ်ပီးရတောထွက်ခွေးကြောင်ကျက်ဆိုတာဝီနည်းတော်မှလည်းပါတယ်။အန္တရာယ်များတယ်နော်။ရခွေးတို့ကြောင်တို့ကြက်တို့မွေးပါနဲ့ပေါ့အဲဒါကပ္ပယတောထွက်ခွေးကြောင်ကြက်တသက်မွေးရတယ်ဒါတော့ခပိုင်းဆရာတော်ကြီးပြောခဲ့တဲ့စကားပေါ့နော်အဲဝီနီတော်ရလဲဒီမှာကျွဲနွားခွေးဝက်ကြက်ငှက်နော်အဲဒါတွေလက်ခံလို့မရအောင်နော်နောက်တစ်ခါပါလဲဆိုတော့လဲရနော်လဲရတွေဒီစိုက်ပြိုးတဲ့လဲရတွေသူကတောင်းတိုက်အတွက်ဆိုရင်သူလို့ရတယ်နော်ဒီလိုမျိုးဖုန်ကြီးကိုစီးပွားရေးလုပ်ဖို့သဘောမျိုးနဲ့လဲရလူလို့မရအောင်နော်ဘာလို့မြန်မာနိုင်ငံမှာစာသင်သွားတဲ့သီရိလင်္ကာရဟန်းတော်တွေသီရိလင်္ကာနိုင်ငံမှာကျောင်းစာသင်တိုင်းဖွင့်တာပေါ့နော်စာသင်တိုင်းဖွင့်တော့သူတို့ကိုအဲဒီကရကမတွေကလေယာတွေလှူဒန်းတယ်ပေါ့ဆိုတော့သူတို့ကလက်မခံရဲဘူးဝီနီတော်မှာကအခုလိုလေယာလက်ရဟန်းတော်တွေလေယာလက်မခံရလို့ပါတာ哦ပါတော့သူတို့ကဘယ်လိုလုပ်ရမလဲပေါ့နော်လေယာလှူတဲ့လူရှိတယ်အဲ့ဆိုရင်တို့သူကအာရမတ်ထာယဆိုတာကျောင်းတိုက်အတွက်ဆိုရင်ရတယ်နော်ဖုန်ကြီးစီးပွားရေးလုပ်ဖို့အတွက်ဆိုရင်လေယာလက်ခံလို့မရအောင်အဲ့တော့စီးပွားရေးစိုက်ဖို့ဆိုင်ပြိုးဖို့အတွက်ဆိုရင်တော့မရဘူးအဲကြောင်းချံအတွက်နော်အတွက်ဆိုလို့ရှိရင်လူလို့ရတယ်အဲကြောင့်ရေသက်ချတဲ့အခါမှာအာရမတ်ထာယနော်ဟိုတောင်းတိုက်အကျိုးငါလူတန်းပါဤလို့ရေသက်ချရတယ်
เนาะอาชิมยาโกเลลูบาอีสอยมาอัสสะปูอะราเนาะอาชิมยาโกเลลูบาอีสอยมาอัสสะปูจ้องไดอะด้วยเลลูบาอีสอยอัสสะเตเนาะจ้องไดด้วยสอยอัสสะเตเออไอ้นั้นตูโรเปียะดิลิงกายะฮันโนริเปียะเออไอ้หลูลูคันมาปอเนาะเปียะดาตะกาละมะริตียามะเนาะตียามะဥစ္စာလေလေယာနောက်တကပန်းအာရန်ပေါ့ပန်းချန်ဒီနော်ပန်းချန်ဒီနော်တိတိအာရန်တိတိချန်ဒီဆိုတော့အဲ့ဒီတိတိချန်ပန်းချန်ဒီကိုခုံကြီးပုတ်ကလစ်ကလူခံလို့မရအောင်နော်တတိထားနော်အဲ့တော့ဆက်တချို့ချို့ရှိတယ်လေစိုက်ပျိုးရေးချန်တွေရှိတယ်စိုက်ပျိုးရေးချန်တွေကိုတန်ဃာတော်တွေကိုလှူမယ်အဲ့လို့ဆိုရင်ပုတ်ကလစ်ကလှူလို့မရအောင်နော်ဆရာတော်ကိုတပြည့်တော်ဒီကျွဲခေါ်ချန်လှူတဲ့အရှင်ဘုရားမရဘူးနော်ဆရာတော်ကိုလှူလို့မရအောင်ဘာလို့လဲတာသနာကိုလှူရမယ်တောင်းတိုက်ကိုလှူရမယ်နော်ပရိယတိပฏิပတိကြောင့်တဲ့အတွက်เนาะအဲ့ဒီဒီကျွဲခေါ်ချံဒီ6သီးချံเนาะအဲ့ဒီပန်းချံကိုလူတန်းပါကြီးပေါ့အဲ့တော့ပန်းချံတို့သီးသီးချံတို့လူမယ်ဆိုလို့ရှိရင်ဦးဇုံတို့ဒီပုတ်ကလိကလူတန်းလို့မရဘူးသာသနာတော်ကိုကြီးမန်းပြီးတော့ကြောင့်တဲ့အတွက်เนาะပရိယတိသာသနာတော်အတွက်ပฏิပတိသာသနာတော်အတွက်လူတန်းလို့ရတယ်အဲ့တော့လူတန်းလို့ရတဲ့ပုံစံလူတန်းလို့မရတဲ့ပုံစံမျိုးမှတ်ရမယ်เนาะဆိုတော့အဲ့ဒါတွေကတဲ့ဒုက္ကတဝိတုကိုရှားမီးရှင်းဆိုတာဒုက္ကအာပဲတင့်တယ်နော်ခုနရွှေရယ်ငွေရယ်ပတ်စံရယ်ကနေတကိဝိတုနေတကိဝိတုဆိုတာကထားလို့ကိုမရဘူးစွန့်ရမယ်တခြားဟိုပလဲပဒမြားကြောင်မြန်ရွယ်ရတနာမျိုးမျိုးရယ်စပါးတွေနောက်တရိษံတွေတတိချံပန်းချံလေယာတွေကြတော့နေတကိဝိတုမဟုတ်ဘူးအလူခံတဲ့အခါမှာဒုက္ခအပဲတင့်တယ်စွန့်စရာတော့မလိုဘူးအမပန်းချံကိုဖုံးရအလူခံလိုက်ပြီပန်းချံကိုတတိကဖုံးရအလူခံလိုက်ပြီအဲ့ဆိုဖုံးကြီးအပဲတင့်သွားတယ်ဒါပေမဲ့အဲ့ပန်းချံတတိချံကိုဘာလို့ရလဲဆိုတော့စွန့်စရာတော့မလိုဘူးသုံးလို့တော့ရတယ်နော်ဆိုတော့ကအာဘက်တင်တယ်ပေါ့ဒါတော့ဥစ္စလုံးအာဘက်မတင်အောင်ဘယ်လိုလုပ်မလဲဆိုလို့ရှိရင်အရှင်ဘုရားရဲ့သာသနာတော်အတွက်အရှင်ဘုရားမဟုတ်ဘူးနော်သာသနာတော်အတွက်ဒီပန်းချံကိုလူတန်းပါကြီးသာသနာတော်အတွက်ဒီလေယာကိုလူတန်းပါကြီးဒါဆိုရင်အဆက်တဲ့ဟာမျိုးအဲဒါဥစ္စလုံးအလူခံဆရာတော်တွေမှာအာဘက်မတင်တော့နော်တခါတည်းမှတွေယနေ့ခေတ်လေတွေလူကြရတယ်ချံတွေလူကြရတဲ့ခါမှာဘယ်လိုလုပ်မလဲလို့မေးရင်ပုဂ္ဂတိကမလူဘူးအရှင်ဘုရားရဲ့ဒီပရိယတိသာသနာတော်အတွက်ပฏิပတိသာသနာတော်အတွက်လူတန်းပါကြီးနော်အဲ့လို့ဆိုရင်ဥစ္စလုံးအဆက်တဲ့လူတန်းခြင်းမျိုးဖြစ်တယ်နော်ပုဂ္ဂလိကလူတန်းလို့ရှိရင်တော့မအဆက်ဘူးပေါ့နော်မအဆက်ဘူးပေါ့အဖြစ်ဖြစ်တယ်ပေါ့ဒါဟာဘာဖြစ်လဲဆိုတော့မအမဆက်တာဟာလှုပ်လို့ရှိရင်ဒါအာလိစီနော်ခုနကသာသနာကွယ်ချောင်းတရားတွေကိုခေါင်းစဉ်တက်ခဲ့တယ်အဲ့တော့ဝိနည်းတော်ကိုတိလျက်သားနဲ့လှုပ်လို့ရှိရင်ဒါအာလိစီအဲ့တော့ဒကာဓမ္မတွေကလည်းဒါကိုဥစ္စလို့နားလည်မယ်ဆိုလို့ရှိရင်ကိုယ့်ဆရာတော်တွေအာလိစီမဖြစ်တော့တိလညှိုးနှံတော့ဘူးပေါ့နော်နောက်ပါလဲဆိုတော့အနီးနိုင်ထားသည်ကိုတာယာချင်းတုံမိသိမ့်ဆဲချင်းဟူသောအာလိစီဓမ္မအနည်းနိုင်သားဒီကိုတာယာချင်းဆိုတာကဒကာဒကာမတွေကမှပတ်စံထုတ်ကြီးယူလာတာအရှင်ဘုရားကိုလူတန်းပါကြီးဆိုပတ်စံထုတ်ကြီးရှိမှရှာတာဖုံးရအဲ့ဒါကိုတာယာတယ်ဟုတ်ပြီနော်အနည်းနိုင်ရှာတယ်ဆိုတာကဟိုကပ္ပယစီမှာတိန်းထားတာကိုတာယာတာပြောတာမဟုတ်ဘူးဟိုပါဠိတော်ထဲမှာဥပနိခိတံတာတိယေယာကြီးလို့ရှိတယ်ဥပနိခိတံကိုတချို့ကနားလည်မှုလွဲတော့ဟိုကပ္ပယစီမှာထားတာကိုတာယာရင်အာဘက်တင်လို့ထင်သွားတယ်အဲ့လိုအဓိပ္ပာယ်မဟုတ်ဘူးဒကာဒကာမတွေကဝိနည်းနားမလဲဘူးဝိနည်းနားမလဲတော့ပတ်စံထုတ်ကြီးကိုယူလာပြီတော့အရှင်ဘုရားအရှင်ဘုရားကိုလူပါတယ်ဆိုပြီးတော့ပတ်စံထုတ်ကြီးရှေ့မှာရှာတယ်ဆိုတော့အဲ့ဆိုရင်ဘုန်းကြီးကညင်းရမှာတော့လက်နဲ့တော့မထီဘူးဒါပေမဲ့ကိုယ့်ကိုလာလူနေတဲ့ပတ်စံဖြစ်နေတယ်အဲ့ဆိုရင်ဦးဇင်းတို့ကဒါကိုညင်းရမယ်ဦးဇင်းတို့ပတ်စံလူမခံပါဘူးလို့ညင်းရမှာအဲ့ဒါကိုဘုန်းကြီးကဘာမှမပြောဘဲနဲ့ညင်းနေတယ်ဆိုလို့ရှင်ဒါတာယာတယ်လို့ခေါ်တယ်နော်ကိုယ့်ရှေ့မှာချပြီးလာလူတာကိုညင်းရမှာနော်ညင်းရမှာဟိုကပ္ပယနဲ့သူ့ဘာသူလူတာတော့အဆက်တယ်နော်ဒါခါတည်းတချို့ကနားမလဲတော့အပြစ်ပြောတတ်တယ်လေဟိုမှာတကာတယောက်ကနေပြီးတော့ဘုန်းကြီးရှိမှာပဲကပ္ပယစီမှာလွှဲပြောင်းလှူဒန်းတယ်ဆရာတော်ရှိတယ်ဆရာတော်ရှိမှာဆရာတော်ကိုဘာမှမလျှောက်ဘူးဆရာတော်ကိုလှူတာမဟုတ်ဘူးကပ္ပယစီမှာလွှဲပြောင်းလှူဒန်းတာအဲ့ဒါမျိုးဆိုလို့ရှိရင်ဥစ္စလို့အပြစ်မရှိပါဘူးနော်အပြစ်မရှိဘူးဆရာတော်ကိုလှူတာမဟုတ်ဘူးကပ္ပယစီမှာအနန္တာအဲ့ဒါချို့ကအဲ့ဒါအာဆရာတော်ရှိမှာကပ္ပယစီမှာအနန္တာဆရာတော်လက္ခဏာမဟုတ်ဘူးလားလို့ချောမြေးကြတယ်လက္ခဏာမဟုတ်ပါဘူးနော်ကပ္ပယစီမှာပဲအတ္တဖြစ်ပါတယ်ပြီးမှသူကဒီဝိထုငွေမှာဖြစ်ပေါ်လာတော့ပစ္စည်းလေးပါးကိုအလုခံမှာဖရားအလုလျှောက်ရတာနော်ဒါအဆက်တဲ့လှူဒန်းခြင်းပုံစံဒါဆိုရင်ဥစ္စလို့ဒါဆရာတော်တွေအာဘက်မသိတော့ဘူးအကောခုနလိုနားမလဲပဲနဲ့ဆယ်တော့ရှိမှပတ်စံကြီးလာချတယ်။အချို့အဲ့လိုရှိတယ်လေ။စာရီထဲမှာထည့်ပြီးတော့ခုံပေါ်တင်တယ်။တခါလေဦးဇင်းတို့လက်ခါကကြုံရတယ်လေ။စာရီထဲမှာထည့်ခုံပေါ်တင်ပြီးအရှင်မင်းကနဝကမတသိန်းလူပါတယ်ဖရားလာလျှောက်တယ်။အဲ့ဆိုဦးဇင်းတို့ကအေတကာကြီးကောင်းတယ်လို့ပြောလို့မရအောင်။ဘာလို့ဆိုကိုတော့မထီဘူးပေါ့နော်။ပတ်စံကိုလည်းနဲ့မထီဘူး။ဒါပေမဲ့တချို့ကအလိုတော်မြတ်မြတ်လုပ်တယ်နော်။အော်ဒီဆရာတော်ကပတ်စံလူမခံဘူး။ဆရာတော်မကန့်တယ်ခုံပေါ်တင်လိုက်ဆိုတချို့အလိုရတယ်။အဲ့လိုလုပ်လို့မရအောင်နော်။အဲ့လိုလုပ်လို့မရအောင်တချို့ကအဲ့လိုမျိုးပစာအေးပစံယူလာတယ်။ပြင်ခုံပေါ်တင်ပြီးတော့ဆရာတော်တသိန်းလူပါတယ်ဖရားအနည်းနိုင်ခြားထားဒီကိုတာယာချင်းဆိုတာဖြစ်သွားတယ်နော်အဲ့ဒါအရေးကြီးတယ်တစ်ချက်တချို့ဒါဝီနီးလေ့လာနေတဲ့ဒကာဒကာမတွေတော့မှနားမလဲဘူးအဲ့လိုဖြစ်တာနော်အာဆရာတော်ပတ်စံမကိုင်းဦးစင်းရပတ်စံမကိုင်းဆရာတော်မကန့်တဲ့ခုံပေါ်တင်လိုက်ဆိုတော့အဲ့မှာဆရာတော်တွေကကောင်းတယ်ကောင်းတယ်လို့တာတုခေါ်လိုက်ရင်အဲ့ဒါငွေလက်ခံတယ်လို့ဖြစ်သွားတယ်လက်နဲ့မကိုင်းတာပဲရှိတာနော်အေးအေးအဲ့ဒါတတိထားစရာအချက်တစ်ခုပဲ
ไอ้เราอันนี้นายชาดาดีก็ตายยาเนาะก็ตัวมีติงเซียชิมบ่เนาะตัวมีติงเซียชิมเนาะไอ้ปัสสันนี่ก็เซนเนาะบ่เนาะติงท่าราบ่เนาะปัสสันนี่พุงนี่กูนายละขันพี่รอติงท่าเลยตาริยาอัลลิซีธรรมะอัลลิซีธรรมะဆိုတော့ဒါဒီอัลลิซีปกกูริရဲ့အမူအရာအလေးချင်းတစ်ခုပေါ့เนาะတာရီယာချောင်းမဲ့ဥစ္စာเนาะချောင်းမဲ့ဥစ္စာတဲ့နောက်နေတကိယဝိတုအရှင်းရှင်းလဲလဲရောင်းဝယ်ခြင်းတဲ့เนาะမဲဆက်တဲ့ဥစ္စာကိုပတ်စံတဲ့ရွှေတွေဝယ်တာပေါ့ဘုံကြီးပတ်စံဆိုတာလဲမဲဆက်ဘူးရွှေဆိုတာလဲမဲဆက်ဘူးအဲ့တော့စိုင်းတွေရွှေစိုင်းတွေဘာတွေတွားပြီးတော့ဘုံကြီးပတ်စံတဲ့ရွှေတွေဘာတွေဝယ်တယ်အဲ့တော့မဲဆက်တဲ့အရှင်းရှင်းလဲတဲ့သဘောဖြစ်သွားတာပေါ့เนาะကိုယ့်ဘက်ကပတ်စံပေးလိုက်တယ်စိုင်းရှင်းရွှေပန်ပြန်ပေးတယ်အဲ့ဆိုရင်ဒါရွှေလဲမဲဆက်ပတ်စံလဲမဲဆက်မဲဆက်တဲ့အရှင်းရှင်းရောင်းဝယ်တာအဲ့ဒါလည်းမအပ်စဘူးနော်မအပ်စဘူးနေတိကယဝိတုဖြင့်စွမ်းဆန်ဖြင့်ပစိုးစာသောကပိယဝိတုကိုလဲလဲရောင်းဝယ်ခြင်းဒီခါကျတော့မအပ်စတဲ့ပတ်စံနဲ့အပ်စတဲ့ဆန်ပတ်စံမဟုတ်ဆန်ဆန်တို့မင်ကန်းတို့တပိတ်တို့ကအပ်တယ်ဒါပေမဲ့ပတ်စံကမအပ်ဘူးဘုံကြီးပတ်စံနဲ့ဆန်တွေဝယ်တယ်ဘုံကြီးပတ်စံနဲ့တပိတ်တွေဝယ်တယ်ဘုံကြီးပတ်စံနဲ့သင်ငန်းတွေဝယ်တယ်ဆောက်လေးဆောက်မယ်ဆိုဘုံကြီးပတ်စံနဲ့ဘီးလက်မြေတွေတန်တွေကြောက်တွေဝယ်တယ်ဆိုရင်အဲ့ဒါနေတကိထိုက်သွားတယ်မဆက်ဘူးเนาะအဲ့တော့ပတ်စံနဲ့ရွှေဝယ်ရင်လည်းမဆက်ဘူးပတ်စံနဲ့ဆန်နေစီတွေသင်္ကန်းတွေတပိတ်တွေဝယ်ရင်လည်းမဆက်ဘူးเนาะအဲ့တော့အဆက်တာနဲ့မဆက်တာဝယ်တာเนาะမဆက်တဲ့အရှင်းရှင်းဝယ်တာเนาะနှစ်မျိုးရှိသွားတယ်เนาะနောက်တစ်ခါပစိုးစာတော့ကပိယဝိတုကိုလဲလဲရောင်းဝယ်ရှင်နောက်ဒုက္ကဝိတုအရှင်းရှင်းလဲလဲရောင်းဝယ်ရှင်เนาะဆိုတာဒုက္ကဝိတုဖြင့်နေတကိယဝိတုကပိယဝိတုတို့ကိုလဲလဲရောင်းဝယ်ခြင်းစသောအာလိစီဓမ္မအဲ့တော့ဦးဇုံတို့ရွှေနဲ့မဟုတ်ပတ်စံနဲ့မဟုတ်ပဲနဲ့ခုနကနေတိကိဒုက္ကတဝိတုဆိုတာပလဲတို့ပဒမြားတို့เนาะဒီတန်တာတို့ပေါ့เนาะယတနာတွေရှိတယ်အဲ့ဒီယတနာတွေကဒုက္ကဝိတုလို့ခေါ်တယ်သူကဒုက္ကအာဘက်တင်တယ်အဲ့ဒုက္ကအာဘက်တင်တဲ့ဥစ္စာနဲ့ခုနကတခြားယတနာအချင်းချင်းလဲတာပေါ့ပဒမြားအချင်းချင်းအဲပဒမြားနဲ့တန်တာလို့လဲတာပေါ့အဲ့လိုယတနာအချင်းချင်းလဲလဲချင်းဟာလဲရဟန်းတော်ရင်းနဲ့မအပ်စဘူးအဲ့တော့အနည်းချုပ်မှတ်ချင်တဲ့ဆိုရင်ဘယ်လိုမှတ်မလဲဆိုတော့ယတနာပစ္စည်းတွေကရဟန်းတော်နဲ့လောကမအပ်စဘူးအဲ့တော့ယတနာတွေကိုရဟန်းတွေလက်ထက်ကိုထည့်ပြီးလူလို့မရအောင်เนาะလူလို့မရအောင်တချို့ဦးဇင်းတို့ဖြစ်တတ်တာကဘာလဲဆိုတော့ဘုံကြီးတွေဒီတိုင်းတော့မလူဖျားတွေအတွက်လူတာမျိုးเนาะဖျားထပ်ပနာဖို့အတွက်လေအဲဖျားတွေဘာတွေတည်တဲ့အခါမှာထပ်ပနာထည့်မယ်ဆိုပြီးတော့ဦးဇင်းတို့ယတနာတွေလူကြတယ်အဲ့ကမှာဆရာတော်လေးလက်ထဲကိုထိုင်ရင်မထည့်ရအောင်လူလို့တော့ရတယ်ဖရဲထားပါဒါပေမဲ့ဆရာတော်လက်ထဲမထည့်ရအောင်ရှင်မကဇေဒီအတွက်ယန္တနာလူတန်းပါတယ်ဖရဲဆိုပြီးတော့ကပိယစီမှာအပ်လိုက်ပါနော်ဖုန်းဆရာတော်လက်ထဲကိုယန္တနာထည့်လို့မရအောင်နော်ဘာလို့လဲယန္တနာသည်လက်ခံလို့မရအောင်ရဟန်းတော်တွေကင်လို့မရအောင်အဲ့လိုမျိုးရှိတယ်ပေါ့နော်ဖိထားစီအောင်ဆိုတော့အထက်တီကာထဲမှာအထက်ကလာထဲမှာပေါ့နော်ထက်ကလာထဲမှာတီဟိုနိုင်ငံမှာအဲ့ဒီမထေမြတ်ကိုပေါ့နော်ရဟန္တာမထေမြတ်ကိုဘင်းကြီးရနေပြီးတော့ဓာတ်တော်ကျုပ်လူတာဓာတ်တော်ကျုပ်ကရွှေဓာတ်တော်ကျုပ်ပေါ့မြတ်စွာဘုရားရဲ့ဓာတ်တော်တွေကိုထည့်ထားတဲ့ရွှေဓာတ်တော်ကျုပ်လူတယ်မထေရလက်မခံဘူးလေအရှင်ဘုရားကိုဟောဒီဓာတ်တော်ကျုပ်လူတန်းပါကြီးဆိုတော့မထေရလက်မခံဘူးဘာလို့ရွှေဓာတ်တော်ကျုပ်ဖြစ်နေလို့နော်အဲ့ဒါရွှေဓာတ်တော်ကျုပ်ဖြစ်နေလို့အကြောင်းဦးဇင်းတို့ကရွှေငွေယတနာတွေနဲ့ပတ်သက်တဲ့ဥစ္စာဆိုရင်ဆရာတော်တွေကိုကတ်လို့မရဘူးလို့သိထားမယ်တချို့ကဆရာတော်ကိုကတ်တာမဟုတ်ဘူးလေဘုရားအတွက်လူတာလေးဆိုတော့မရဘူးနော်ဟိုရွှေဒီနေ့ခေတ်စဉ်ပါလေရွှေသင်္ကန်းကတ်တာလို့လေဖျားမှာဦးဇင်းရွှေချတာတွေပါလို့ရွှေဆိုင်တွေပါလို့ဟုတ်လားအဲ့ဒါလေဆိုရင်လည်းဆယ်ရော်ဒီကိုတိုင်ချလို့မရအောင်အဲ့တော့ဆယ်ရော်ဒီကိုစားတက္ကရာမတွေရပဲရွှေချပေါ့နော်ရွှေသင်္ကန်းကတ်တဲ့ခါလို့မှကြာရင်ဆယ်ရော်ဒီကိုတိုင်ကတ်လို့မရအောင်ပေါ့တော့ယဟန်တို့ပရိခရာကိုရောင်းချ၍ရတော့ရွှေငွေစတော့နေတိကိဝိထုတို့ကိုခံယူခြင်းဟူသောအာလိစီဓမ္မနော်ယဟန်တော်တွေဦးဇင်းတို့ယနေ့ခေတ်ခွာသေးတယ်လေဖုန်းကြီးကြောင်သွားပြီးတော့ဝါဆိုသင်္ကန်းဝယ်တယ်ကြေသင်္ကန်းဝယ်တယ်ရှိတယ်ဟိုကပိယားတွေလုတ်တယ်ចောင်းတက္ကရာမတွေလုတ်တယ်ဆိုရင်ပြဿနာမရှိဘူးဦးစင်းနေကိုတိုင်းကိုရင်နေကိုတိုင်းကเนาะဟိုခွာသေးတွေကိုသင်္ကန်းရောင်းနေပေါ့ဆိုတော့အဲ့လဆိုရင်တော့ရလာတဲ့ပတ်စံဒီမတ်ဆက်တော့เนาะမတ်ဆက်တော့အဲ့တော့ကပိယားကာရကတွေကစီမံမိတ်တော့ရတာပေါ့ဦးစင်းတို့ရှစ်ကတုံးကလည်းရှိတယ်လေတချို့ဆီဆရာတော်တွေအဲဘယ်လိုလုပ်လဲဆိုတော့ကပိယားကြီးဦးစင်းမှာဒီသင်္ကန်းရှိတယ်ဦးစင်းသင်္ကန်းအလိုမရှိဘူးအဲတပိတ်လိုချင်တယ်ကိုလိုချင်တာတပိတ်အမကိုမပတ်စံမရှိဘူးလေသင်္ကန်းပဲရှိတယ်အဲ့တော့ကပိယကိုပြောရတယ်ဒကာကြီးဦးစင်းတပိတ်လိုချင်တယ်ဦးစင်းမှာဒီသင်္ကန်းတော့ရှိတယ်ဆိုတော့သင်္ကန်းကိုကပိယပေးလိုက်အဲသင်ကပိယတို့ကသင်္ကန်းရောင်းပြီးတော့တပိတ်ဝယ်ပေးလိုက်မယ်ပေါ့အဲ့လိုမျိုးလုပ်လို့ရတယ်အဲ့တော့ဒိုက်ရိုက်ကြီးဒကာကြီးရောဒီသင်္ကန်းရောင်းတယ်ဦးစင်းပတ်စံဘယ်လောက်ပေးဆိုတာမျိုးတော့မရဘူးဒကာဓမ္မလည်းအဲ့ဒါတည်တင်းတယ်နော်အဲ့တော့ဘုန်းကြီးတွေအဲ့လိုမျိုးရောင်းလို့မရဘူးတချို့ကဘုန်းကြီးစီကဈေးပေါ်တဲ့အခါကျတော့ဘုန်းကြီးကြောင်းသွားဝယ်ကြတာနော်ဟိုဆိုင်မှာဆိုရင်သင်္ကန်းတစ်စုံကို1000ပေးရတယ်
ဘုန်းကြီးစီဝဲတော့9000တောင်းနဲ့ရတယ်အဲ့တော့9000ကနည်းနည်းမြတ်တော့အဆင်ပြေတော့နော်အဲ့ဒါမျိုးတွေဒီကထိန်ကာလသဘောများတယ်ဝါဆိုတော့သိမရှိဘူးကထိန်ဆိုလို့ရှိရင်အဲ့ဒါခွာတဲ့ရေအရန်ပေါ်တယ်နော်တရားဓမ္မတွေကလည်းဘုန်းကြီးကျောင်းကအဲ့လိုဈေးပေါ်ပေါ်နဲ့ဝယ်ပြီးတော့ပြန်ကက်ကြတာပေါ့ဆိုတော့မအပ်စဘူးနော်မအပ်စဘူးမအပ်စဘူးဒါချောင်းချင်းတင့်တဲ့ဥစ္စာတွေပါဒါမင်းတို့မင်းလက်ထက်တုန်းကဒါမြန်မာတိုင်းနိုင်ငံလုံးကိုအတိပေးကြုံကြတဲ့ဓမ္မဝိနည်းပြန်တန်းကြီးနော်ဒီနေ့ခင်ဗုဒ္ဓဘာသာမြန်မာလူမျိုးတွေသိတဲ့လေတို့ယူဆတယ်နော်အဲ့တော့ပရိက္ခရာကိုရောင်းရှာရင်းရသောရွှေငွေစားသောနေတိကရဝိတုတို့ကိုခံယူခြင်းဟူသောအာလိစီဓမ္မအာလိစီဓမ္မဆိုမဆောက်ပြောတာနော်ယဟန်တို့ကပိယပရိက္ခရာဖြင့်ခဝသည်စားသောလူတို့ထံကွန်အစ်ထုံးဘူးကန့်ကူပရပိုက်စားသောကပိယဝိတုကိုကိုယ်တိုင်လဲလဲရောင်းဝယ်ခြင်းဟူသောအာလိစီဓမ္မသူကရောင်းတော့မရောင်းဘူးလဲတာအဲ့မှာလဲတော့မဟုတ်လဲတဲ့ခါမှာလဲအတက်လဲနေမအတက်လဲနေရှိတယ်ခုနကဦးသိန်းပြောသလိုပေါ့ဟိုဈေးဆိုင်ကိုသွားလိုက်တယ်ပေါ့သွားပြီးတော့တခါကြီးဦးစင်းမှပင်ငန်းရှိတယ်ဦးစင်းကတခါအဲ့တပိတ်လေးပေးပါဒီသင်ကတခါကြီးယူဆိုအဲ့ဒါအတက်လဲလေးခေါ်တယ်တခါအဲ့တော့ဦးစင်းနဲ့တခါနဲ့ပစ္စည်းလဲလို့ရသလားမင်းလဲလို့ရတာလည်းရှိတယ်လဲလို့မရတာလည်းရှိတယ်ဟိုမောင်ရဲထုံးစီကပစ္စည်းကိုဦးစင်းကလိုချင်တယ်ဦးစင်းမှရှိတဲ့ပစ္စည်းဦးစင်းမလိုချင်ဘူးအမောင်ရဲထုံးရောငါဥစ္စာမင်းယူကွာမင်းဥစ္စာငါပေးကွာဆိုအဲ့လိုလဲလို့မရအောင်ဟုတ်ပြီနော်ဘုန်းကြီးနဲ့တခါပစ္စည်းလဲလို့ရတာဆိုတော့အဲ့လိုလဲရင်မရအောင်ဘလို့လဲလို့ရတယ်လဲဆိုတော့မောင်ရဲထုံးရဲ့ငါ့မှာတော့ဒီသင်ဒီစာအုပ်တော့ရှိတယ်ငါဒီစာအုပ်မလိုချင်ဘူးငါဘယ်စာအုပ်တော့လိုချင်တယ်ဟိုလဲမယ်လို့မပြောဘူးနော်ငါမှဒါရှိတယ်ငါဒါမလိုချင်ဘူးဟိုဟာလေးတော့ငါလိုချင်တယ်အဲ့လိုပြောရင်တော့အဆက်တယ်အဆင်ဒကာဒမတွေကအလိုက်သိရမယ်အော်ဆရာတော်ကလဲဖို့ပြောနေတာပဲဆိုတော့သိရမယ်ဒါဒကာဒမတွေဝီနီတိတဲ့ပြောတာနော်အဲ့လိုဝီနီတိတော့တန်ခါတွေဘယ်လောက်ချမ်းသာသွားသလဲဒါမသိရင်ဟာဆရာတော်ဘာလာပြောနေလဲမသိဘူးဖြစ်သွားမှာနော်ကဲမောင်ပြောမယ်ခုနပြောသလိုပေါ့မောင်ရဲထုံးရဲ့ငါမှတော့ဒီစာအုပ်ရှိတယ်ငါဟိုစာအုပ်တော့ငါလိုချင်တယ်ဆိုရင်မောင်ရဲထုံးဘလို့နားလည်သွားမယ်ဝီနီမသိရင်ဒီဆရာတော့ဘာပြောချင်တာလဲမသိဘူးပေါ့နော်ဆိုရောမောဖြစ်နေမှာအော်နားလည်တဲ့ပုဂ္ဂိုလ်ဆိုတော့အော်ဆရာတော်သူ့စာအုပ်နဲ့ငါ့စာအုပ်လဲချင်တာပဲဆိုတော့သဘောပေါက်သွားတယ်။တမဖရားဒါဆိုရင်ဒီစာအုပ်ဆရာတော်ကပ်ပါတယ်ဖရားဆရာတော်စာအုပ်ဒီလိုဆွမ်းပါဖရားဆိုရင်ဒါအဆက်တဲ့လဲနေဖြစ်သွားတယ်နော်အဲဒါကြောင့်ဦးစင်းတို့ကမင်းဟာငါ့ပေးငါ့ဟာမင်းယူဆိုရင်မအဆက်တဲ့လဲနေအဲ့လိုလဲလို့မရဘူးနော်အဲ့လိုလဲလို့မရဘူးတချို့အဲ့လိုလဲကြတာရှိတယ်လေအဲ့လိုမဟုတ်ဘဲနဲ့ဟိုခုနပြောသလိုဦးစင်းမှာတော့ဒါရှိတယ်ဒါမလို့ချင်ဘူးဟိုဟာတော့လို့ချင်ပါတယ်လို့ချင်တယ်လို့ပြောလို့ရတယ်နော်လဲမယ်လို့မပြောပါဘူးအဲ့ဒါရင်တရားဓမ္မတွေကအလိုက်တည်ပြီးတော့လဲပေးလို့ရတယ်ဒါဟာအဆက်တဲ့လဲနေနော်အဲ့တော့ခုနကလိုကိုယ်တိုင်မမဆက်လဲလေလို့ရှိရင်ဒါအပြစ်ရှိတယ်ပေါ့နော်နောက်တစ်ခါဘာလဲဆိုတော့ပန်းပေးခြင်းတီတီပေးခြင်းကတဲ့မုတ်ကတဲ့မုတ်ဆိုတာဒီနေ့ကစပြတယ်ပေါ့နော်စပြမုတ်တွေနောက်မြေညက်ဝါဒံဘူးဆေးပေးခြင်းတလေးတလုံးမြင်းကောင်းဖြင့်ဒါရကာတို့အစီအပားကိုခံခြင်းဤချပါသောကုလတုတကအမှုကိုပြုခြင်းဟူသောအာလိစီဓမ္မနော်ဘုရားတို့တရားဓမ္မတွေကိုပန်းပေးလို့မရအောင်ကျောင်းနေမှာပန်းပင်တွေစိုက်တယ်အဲ့တော့ပန်းပင်စိုက်တဲ့အခါမှာကျောင်းကိုလာတဲ့ဧည့်သည်တွေကိုပေးမယ်ဆိုတဲ့ရည်ရွယ်ချက်နဲ့စိုက်လို့မရအောင်အပင်စိုက်ကလေးကအပြစ်ရှိသွားပြီနော်အပင်စိုက်ကလေးကအပြစ်ရှိအဲ့ကြောင့်ဘုရားတို့ပန်းပင်စိုက်ကလေးကရည်ရွယ်ချက်ကပါလဲတောင်းတိုက်တာရမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ပန်းပင်စိုက်ရတယ်လူတွေကိုပေးမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ပန်းပင်စိုက်ရင်အပြစ်ရှိတယ်နော်ပေးမှမဟုတ်ဘူးနော်အပင်စိုက်ကလေးကပြစ်ရှိသွားပြီအဲနောက်တခါတောင်းကိုဆွန်းလာခဲ့တဲ့ဒကာရမတွေဆိုတော့ဒကာမကြီးဒါကြောင်းမှာပွင့်နေတဲ့ပန်ခူးသွားလိုက်ယူသွားလိုက်ဆိုရင်အပြစ်ရှိတယ်နော်အပြစ်ရှိတယ်အဲဒကာရမတွေကမယူအောင်နော်မတောင်းအောင်နော်ဒကာရမတွေကတချို့ကအလိုက်မသိတော့ပန်ချစ်ကြတာဟုတ်ဒကာမတွေဆိုတော့အရှင်မြတ်ပန်နေပွင့်နေတော့ပန်လေးဆွန်းမအောင်ဖျားတော့နော်မလောက်အောင်မတောင်းအောင်နော်ဒကာရမတွေပန်မတောင်းအောင်နောက်ပါလေပန်ပြီးတော့ဦးစင်းတို့ခုနကနော်တီတီနော်တီတီတွေပေးလို့မရအောင်တချို့ကြောင်းတိုင်းတွေဘုန်းကြီးကြောင်းတော်တော်များများမှအသီးတွေဆိုက်ကြပါတယ်ဇနုခုနလိုပေါ့တံပရာတို့ကျွဲကောတို့ပိန်နေတရက်နော်ကျောင်းတော်တော်များများစိုက်ကြတယ်အဲ့တော့မြင်တဲ့ခါကျတော့လိုချင်တယ်လေအရှင်မြတ်အသီးတွေကောင်းလိုက်တာတပြည့်တော့ဒီအသီးလေးဆွမ်းမအောင်ဖျားမတောင်းရဘူးနော်အဲ့တော့တီတီတောင်းလို့ရှိရင်ဘုန်းကြီးနေမှာပေးတိုင်းအပြစ်ဖြစ်သွားတယ်အဲ့တော့တီတီမတောင်းကောင်းဘူးနော်ဒကာဒကာမတွေကြည့်ရမှာနော်ဒါဒါဒါဓမ္မဝိနည်းပြန်တန်းကြီးဆိုတာလူတွေသိဖို့အတွက်ထုတ်ပြန်တဲ့ပြန်တန်းကြီးနော်လူတွေသိဖို့အတွက်ပြန်တဲ့ပြန်တန်းကြီးအဲ့တော့လူတွေဘက်ကဘုန်းကြီးလေးစီကပန်းမတောင်းမိစေနဲ့တီတီမတောင်းမိစေနဲ့နော်ပန်းတီတီနောက်ကတန်မဟုတ်တာစပြတွေနောက်တော့ဝါးတွေဓာန်ဘူးဓာန်ဘူးဆိုရင်လည်းကတော့တိုက်တန်တွေပေါ့နော်နောက်ဆေးတွေပါတယ်မတောင်းပါဘူးနော်မနေ့ကအကြောင်းငွေချင်းလို့အုပ်စုဒကာမတယောက်ကဥစဉ်ပြောတယ်လေချင်းမဝါးလေးပေးပါဦးဆိုဥစဉ်ပြောဝါးပေးလို့မရဘူးပြောနော်ပြောရတယ်မနေ့ကအဲ့ဒါငွေချင်းလို့အုပ်စုကလာတော့သူကဝါးတွေ့တော့ဝါးတောင်းချင်တာလေအဲ့တော့မဟုတ်ဘူးဥစဉ်တို့ရဟန်းတော်တွေကဝါးပေးလို့မရဘူးဝါးမတောင်းပါနဲ့လို့ပြောရတာပေါ့အဲ့တော့နားလေတဲ့လူတွေဆိုပြဿနာမရှိဘူးနားမလဲတဲ့လူဆိုရင်ချင်းမကြောက်ပါလေပြောတော့အများကြီးလူရတယ်လေဗျာဒါဝါးတော့မပေးချင်ဘူးလားဘုန်းကြီးကဖုန်ကြီးကစီးနေတယ်လို့ထင်ပါနော်ဖုန်ကြီးကစီးနေတယ်လို့ထင်ပါအဲ့ဒါရှင်မယူဒီဝါလေးတစ်ချောင်းတော့မဆုံးချင်ဘူးလားပေါ့နော်တပည့်တော်တို့ကရှင်မအเจ้าမှအများကြီးလူလာတာပဲဟုတ်တယ်လားမဟုတ်ပါဘူးဒါဖုန်ကြီးဘောင်ဆိုတာရှိတာအဲ့တော့ဒကာဓမ္မတွေကဒါလေးတွေနားလည်ထားတော့
ဟိုဘုန်းကြီးပေါ်မှာအထင်မလွဲတော့ပေါ့နော်ဘုန်းကြီးအထင်လွဲတယ်ဟိုဆိုတော့ကြုံဘူးတယ်ပေါ့နော်ဟိုဒီတန်ဖိုးမရှိတဲ့ဝါလေးတစ်ချောင်းကိုဘုန်းကြီးကကစီးနေရသလားလို့ထင်သွားတာပေါ့နော်အဲ့တော့နားလည်ရမယ်ကြောင့်ဘုန်းကြီးเจ้าကဝါမတောင်းမိစေနဲ့နော်နောက်ဈေးတွေပါတယ်မတောင်းမိစေနဲ့နော်အဲ့တော့မင်းကတောင်းတာမှာပါလဲထီခယုံပင်ပါထီခယုံဆိုတာတော့ကျွန်တော်မျက်ပင်ပဲတကယ်တော့တန်ခါတွေကအလိုမရှိဘူးအဲ့လိုတန်ခါတွေအလိုမရှိဆွန့်ပြထားတဲ့ဟာဆိုတော့တောင်းလို့ရတယ်ဟုတ်ပြီနော်ចောင်းမှာအလိုတခါတလေဟိုဆေးဘက်ဝင်တဲ့အပင်တွေမျက်တွေပေါက်နေတာရှိတယ်အဲ့ဒါမျိုးတွေကတော့တန်ခါတွေကလည်းမယူတာတွေကမယူတဲ့မျက်တွေဆိုတော့ယူသွားကိုယ့်ကိုခူးသွားလို့ရတယ်အဲ့ဒါကတန်ခါတွေစိုက်ထားတာလည်းမဟုတ်ဘူးလေသူ့ဟာသူအလေးကျတော်ရိုင်းမြိုင်းပင်တွေပေါက်နေတာအဲ့ဒါကတော့ကိုယ့်ကိုခူးသွားလို့ရတယ်နော်ခူးသွားလို့ရတယ်အဲ့ခုနတန်ခါတွေတကူတကစိုက်ထားတဲ့ဝါပင်လို့ခုနတိတိပင်တွေကြတော့ပေးလို့မရအောင်အဲ့ဒါမျိုးတော့ရှိတယ်နောက်တစ်ခါဦးဇင်းတို့တလုံးမြင်းကောင်းဖြင့်ဒါရကာတို့အစီအပါကိုခန့်ချင်းတဲ့ဟိုဒကာဒကာမတွေစိတ်ခိုင်းတာတွေဘုန်းကြီးကမလုပ်ပေးရအောင်ဒကာတလေဦးဇင်းတို့ရှင်မရတပည့်တော်ကိုဟိုရွာပြန်လို့ရှိရင်တပည့်တော်မိဘတွေဦးလေးတွေတို့ဒီပစ္စည်းလေးတည်သွားပြီပါဗျာဆိုလူကြုံပါတာလေအစိုးနိုင်ငံသားမှကြုံကြတာလေနိုင်ငံသားမှအလုပ်သွားလုပ်တဲ့ဒကာဒကာမတွေဆရာတော်ကြီးနဲ့ကြုံကြုံတဲ့ခါမှာဆရာတော်မြန်မာနိုင်ငံပြန်လို့ရှိရင်တပည့်တော်ရဲ့အမေအတွက်တပည့်တော်ရဲ့အဖေအတွက်ဒီပစ္စည်းလေးတော့ယူသွားပြီပါဟုတ်လားဘုန်းကြီးတွေကိုခိုင်းလိုက်တာလေဘုန်းကြီးကအေးဦးဇင်းပြန်လို့ရှိရင်ယူသွားပြီမယ်ဆိုယူသွားပြီပေါ့ဆိုတာမျိုးတွေကဘုန်းကြီးကိုစိတ်ခိုင်းရရောက်တယ်เนาะအဲ့ဒါမလုပ်ကောင်းဘူးဆိုတော့အရင်ကပ်ပြရတင်ထဲမှာလည်းဒါအကျေတုံးတော်တော်လေးပြောခဲ့ပါတယ်เนาะဟိုတခုတော့ရှိတာကကြောင်းတိုင်းအတွဲတန်ခါအတွဲဖရားအတွဲဆိုရင်တော့ရတယ်เนาะအရှင်မင်းကိုဆရာတော်အတွဲဒီပစ္စည်းလေးယူသွားပေးပါဖရားဆိုရတယ်เนาะဆရာတော်ကြီးကိုဒီပစ္စည်းလေးကပ်ပေးပါရတယ်เนาะအဲ့ဒါမျိုးကရတယ်เนาะဦးစင်းတွေအတွဲဒီပစ္စည်းလေးယူသွားပေးပါဆိုရင်ရတယ်အဲ့တော့ကြောင်းတိုင်းအတွဲဇေဒီအတွဲတန်ခါအတွဲဖရားအတွဲဆိုရင်ရတယ်လူတွေအတွဲဆိုရင်တော့မလုပ်ပေးကောင်းနော်လူတွေအတွက်ဆိုရင်ဘုန်းကြီးဒီလူခိုင်းတာကိုမလုပ်ပေးရအောင်။တန်ခါအတွက်ဆိုလို့ရှိရင်တော့လုပ်ပေးလို့ရပါတယ်။တခါတလေလူတွေနဲ့တွဲပြီးတော့အလုပ်လုပ်ရတဲ့အခါမှာဟိုလူတွေကအကြံပေးတာလည်းရှိတယ်လေ။အဲ့ဒါငါကဘုန်းကြီးပဲလူခိုင်းတာလုပ်စီရမလို့အဲ့လိုတော့မဟုတ်ဘူး။သာသနာတော်အတွက်ဖြစ်ခဲ့ရင်ကျောင်းတိုင်းအတွက်ဖြစ်ခဲ့ရင်ဖျားစီတီအတွက်ဖြစ်ခဲ့ရင်လုပ်လို့ရပါတယ်နော်။လူကိစ္စအတွက်ဆိုတော့မလုပ်ပေးရအောင်။နော်မလုပ်ရမလုပ်ပေးရအောင်။အဲ့ဒါတွေဒီဘာဖြစ်လဲဆိုတော့အာလိစီဓမ္မအာလိစီဓမ္မဖြစ်ပါတယ်နော်။နောက်တစ်ခုကဝါပေးခြင်းစသော21ပါးသောအနေသနာတို့၌အကျုံးဝင်သောနော်အနေသနာဆိုတာယဟန်တော်တွေမလုပ်ကောင်းတဲ့အလုပ်တွေပေါ့နော်ဒီအလုပ်တွေကိုလုပ်တော့တရားဒဂမတွေကမဖြစ်လဲဆိုတော့ခေစကားနဲ့ပြောမယ်ဆိုခင်သွားတာပေါ့နော်ဘုန်းကြီးကငပြောသီးလေးပေးလိုက်တသီးလေးပေးလိုက်ခုနကလိုဝါတွေပါတွေပေးလိုက်တော့ဘုန်းကြီးကိုခင်သွားတယ်ဟောဘုန်းကြီးငါတို့ကိုဒါတွေပေးပါလားဆိုတော့ဘုန်းကြီးကိုခင်သွားတဲ့ကောဟိုဘုန်းကြီးကိုသူတို့ကပြန်ပြီးတော့ဆုံးနေကတ်မယ်တင်ငန်းနေလူမယ်ဆိုရင်အဲ့ဒီဆုံးနေတင်ငန်းနေရမအပ်ဆက်တော့ဘာဖြစ်လို့လဲဆိုတော့ဒီဟာပေးလို့ဟိုဟာပြန်လာတာเนาะဒါပေးလိုက်လို့ကသူ့ကိုစေးကူပေးလိုက်တယ်လေအာတကမာကြီးနှလုံးယောဂဖြစ်နေလားအဲ့ဆိုဒီစေးတောက်ဆိုစေးပေးလိုက်တယ်နှလုံးယောဂကောင်းသွားတာကောင်းသွားတော့ဩဘုန်းကြီးကြောင့်ငါယောဂကောင်းသွားတယ်ဆိုတော့ဘုန်းကြီးကိုအဲ့ဒါယောဂကောင်းလို့ဆိုပြီးတော့သင်္ကန်းတွေဘာတွေလားလှူတယ်ဆိုအဲ့ဒီသင်္ကန်းမအပ်ဆက်ဘူးဆိုစေးကူလို့ရလာတယ်သင်္ကန်းဖြစ်နေတယ်เนาะအဲ့အဲ့ဒါကိုအနေသနာလို့ခေါ်တယ်ဆိုတော့အနေသနာထဲမှာဘာတွေပါလဲဆိုတော့လူတို့ကိုထမင်းကျွေးခြင်းတဲ့အရေးကြီးတယ်เนาะယနေ့ခေတ်တော်တော်လေးခေတ်စားရတယ်အဲ့ဒါသိလားလူတို့ကိုထမင်းကျွေးခြင်းမလုပ်အောင်နော်လူတွေကိုထမင်းကျွေးတယ်ဆိုတာဘုန်းကြီးအလုံးမဟုတ်ဘူးနော်အဲ့ဒါကကပ္ပယကာရကတွေတခါတခါမတွေခောပကဖွဲ့တွေလောက်အောင်အလုပ်ဖြစ်တယ်ပေါ့နော်ဒါသတိထားစီရပဲလူတို့ကိုထမင်းကျွေးခြင်းမလုပ်အောင်နောက်တစ်ခါဦးဇင်းတို့မုံပေးခြင်းတချို့လက်ဆောင်ပေးတာမွေးနေ့လက်ဆောင်ဆိုပြီးတော့ဘုန်းကြီးကနေပြီးတော့နော်လူတွေကိုအယုတ်ဝယ်ပေးတာတို့တချို့ရှိတယ်နော်သမီးလေးအတွက်သားလေးအတွက်ဆိုပြီးတော့အယုတ်တွေဘာတွေပေးတာလက်ဆောင်ပေးတာလေအဲဘုန်းကြီးကနေပြီးတော့မွေးနေ့လက်ဆောင်ဆိုပြီးလူတွေကိုအဲ့လိုပေးတာတွေကမလုပ်ကောင်းဘူးအဲ့ဒါကရမလည်းသတိထားမယ်နော်အရှင်မြတ်တပည့်တော်မွေးနေ့တစ်ဆောင်ဘာပေးမလဲသွားမတောင်းနဲ့နော်အရှင်မြတ်မွေးနေ့တပည့်တော်ဘာပေးမလဲဘုန်းကြီးတရားပဲခေါ်ပါမယ်ဟုတ်လားဟုတ်တယ်ဦးစင်းစီကိုအရှင်မြတ်မွေးနေ့ဘာပေးမလဲဆိုဦးစင်းတရားခေါ်ပါဘောနော်ဒကာမကြီးနေဦးစင်းမွေးနေ့အထိုင်မဲ့ဥပုတ်တိလာဆောက်တည်ကြပါဟုတ်တယ်မလားအေးဒါပဲရှိတာဗောနော်အဲ့တော့ဘုန်းကြီးစီကအဲ့ဒါအရှင်မြတ်မွေးနေ့လက်ဆောင်တပည့်တော်ဘာပေးမလဲတားဘာပေးမလဲသမီးဘာပေးမလဲသွားမပြောနဲ့နော်အဲ့ဒါမအပ်ဆက်ဘူးအဲ့တော့ဘုန်းကြီးကလူတွေကိုထမင်းကျွေးခြင်းမုံပေးခြင်းဆေးပေးခြင်းနောက်ကွမ်းဆေးတည်ခြင်းနေရခင်းရဲ့အယုဒေပြုခြင်းဒါအရေးကြီးတယ်ဟိုလူတွေလာလို့ရှိရင်လူထိုင်ဖို့အတွက်တန်ခါတွေမခင်းပြရအောင်နော်တခါတလေဦးဇင်းတို့အခမ်းအနားတွေရှိတယ်အခမ်းအနားတွေမှာဟိုလူတွေလာမဲ့အခမ်းအနားပေါ့နော်အဲ့ဆိုရင်ဘုန်းကြီးတွေကကော်စောတွေဘာတွေခင်းတာတွေမလုပ်အောင်နော်ဘာလို့လူဟာဘုန်းကြီးကလူရဲ့အခိုင်းအစင်မဟုတ်ဘူးအဲ့ဒါလူတွေထိုင်ဖို့အတွက်ဆိုပြီးတော့ဖြာခင်းတာကော်စောတွေခင်းတာလုံးဝမလုပ်ပြရအောင်အဲ့တော့ဦးဇင်းတို့ကြောင်းတိုင်းတွေမှာဆိုရင်လည်းတခါတလေလို့ဝါဆိုတင်ခန်းကတားတို့ကထင်းသင်းကတားပြိတ္တတွေအများကြီးလာတယ်တရား200လာတယ်ဆိုဦးဇင်းတို့တန်ခါတွေလုံးဝမလုပ်အောင်တန်ဃာတွေထိုင်ဖို့အတွက်ဆိုရင်တော့တန်ဃာတွေလုတ်တယ်။ဘာအဲ့တဲ့ဆရာတော်တွေကြွားလာမယ်ဆိုရင်ခုံတွေပါတွေခင်းတာတန်ဃာတွေလုတ်တယ်။အဲ့လူထိုင်ဖို့ဟာတွေလုံးဝဦးဇင်းတို့တန်ဃာတွေမလုတ်ဘူး။အဲ့တော့ကပ္ပယာတွေကိုယ့်ကိုလုတ်ဦးဇင်းပြောတယ်။ကပ္ပယာမလုတ်ရင်လည်းမတတ်နိုင်ဘူးဘောနော်။ဦးဇင်းတို့ကပ္ပယာကိုပြောရတယ်။ကပ္ပယာကိုယ့်ကိုယ့်ကိုလုတ်ပါပေါ့။အဲ့ဒါဒါကအဆောတာဒကာဒကာမတွေကဆရာတော်တွေကိုတွားပြီးတော့မခိုင်းနဲ့
มิมิโร่ไทยแม่อุตส่าห์มิมิโร่กูเรียนตัวลูกเนาะแต่ช่วงเช้าในดีมาแต่งงานมันชิวเสียเราจะมาแบบนี้เลยไอ้สิ่งที่การมาเนี่ยไล่ที่ยามเนาะไอ้เรามิมิโร่แค่นั้นตัวลูกแม่มิมิโร่ก็อุตส่าห์ไล่ตัวแม่ส่วนกูก็จูดินตัวไล่โอ้มันเป็นอย่างแค่นั้นลูกแม่ส่วนยันนี่เราจูดินตัวไปหรอแค่นั้นกูก็ตัวเปลี่ยนทาร์ไล่ไอ้เราพงยี่นี่กูเรียนงานลูเรือตัวปีนี้สโลชินิดามาสับบูแต่ช่วงไอ้เราอยู่ลิวส์โน่โอ้แต่ขาจงเนี่ยบอกเนาะเราอยู่เจ้ามาไอ้ลูกบอกส่งลากันดีลิวส์โน่บอกพี่เจ้าไหนมาตรงนั้นเลยไอ้ลูกแต่ช่วงส่งลากันเดี๋ยวบอกแต่ช่วงที่จีดีบาร์บอกเนาะแต่ที่ชั้นอะไรแต่ที่ดีบาร์เลยยาวเตะยาวเลยส่วนตัวโอ้แต่ที่ยี่ดีส่วนตัวตัวเข็นเอาไปใจดาวบอกเนาะตัวด้วยนิยารีบาร์พิยารีบาร์ก็จะได้เข็นไปใจดาวบอกไอ้แม่ลิวส์โน่วินิจเจ้าไหนส่วนเราไอ้ลูกเข็นมาพี่จะไหนเนี่ยก็ไปยาเลยมันชีด่าเลยบ้างไม่แน่ดูเลยว่าเข็นท้าอุบะสุดท้ายมาตัวรู้ลาลาคนเนี่ยมันเข็นไปยาเราใส่โซบิโรไอเนี่ยสันขามันลาเราสุดแล้วบาปยุโรเลยสักวินีน้ำเลยเราเนาะด่าสมว่าด่าวิเซอร์โรเรียวินีไปบ่เนาะเซอร์โรนี่มาด่ามิวรามันโลกเอามาอุสราตัวรู้ตีท่ากันเองด่าตัวรู้น่าเลยมุชีเลยไอจังด่าเรียลูเรียตีพูดโหระเนาะพอตัววินีสาวต่างกันเนี่ยด้วยได้ขามาแค่แค่รีบเช็ดเลยน่าเลยมูเรียรวยกูนะบ่เนาะด่าเรียเซอร์โรกูเนี่ยมาเข็นไปทายาเขาล่าสุบิโรงารู้ว่าส่งลูกเชนปอนอ๋องารู้ส่งลูกเชนอ๋อลูกเนี่ยมาเข็นไปที่ไหนสุดที่ว่าใส่สู้จ้าระปอน่าเลยยามาปอนอ๋อน่าเลยยามาไอ้เจ้าคนนู้นวินิจฉัยแต่งารอริยาเนี่ยเข็นไปรู้ไม่ยารู้เนี่ยมาเข็นไปยารู้น่าเลยไปยามาเนาะแล้วแต่เขาคนนู้นบาลเลสุโรเบดิงฮอชินแต่ยังนี่ก็คือสารเนาะคนนู้นตาดนารอกูแต่งชินสินเจริญชินเอสุยแต่งารีพักกันเลยเบดิงฮอลูไม่ยาวแต่การมารีพักกันเลยเบดโต้ขามาเบดิงฮอชินก็อามาไม่ยาวครับพี่เนาะตาดนาจีนเจ้าหนี้อะไรมาไปเนาะအဲ့တော့သာသနာကိုအတပြည့်လို့ကသာသနာရှိပါတယ်ဗျာဆိုဘယ်ရင်သွားမင်းနေအဲ့ဒါလည်းကပါစက်အာအာကြီးရတာဟုတ်တယ်လို့နော်အဲ့တော့သာသနာတကယ်ရှိတာမဟုတ်ဘူးအဲ့တော့ဘုန်းကြီးဘယ်ရင်ဟောလို့မရဘူးနောက်စေကုချင်းစတော့အလိစီဓမ္မနော်ဘုန်းကြီးတွေစေကုပြီလို့မရအောင်အဲ့တော့ဘယ်ရောခါမှာဆယ်ရော်ဒီစီကစေနီမတောင်းပါနဲ့တချို့ဆယ်ရော်ဒီကစေဝါသနာပါတယ်တချို့ဆရာဝန်ဘွားနေပြီးတော့ဘုန်းကြီးဝယ်လာတာတွေလက်ရှိတော့စေပညာနားလေတယ်အဲ့တော့ရှင်မယားတပြည့်တော့ဒီယောဂါတော့ဖြစ်နေပြီတပြည့်တော့ဗါစေတောင်းရင်ကောင်းမလဲတပြည့်တော့စေလေးပေးပါအောင်ဆိုမလုပ်အောင်နော်ကိုယ့်ဟာကိုစေခန့်သွားပါဆရာဝန်စီသွားပါเนาะဘုန်းကြီးကစေးစရာမဟုတ်ပါဘူးဘုန်းကြီးဆိုတာကပရိယပฏิပတ်ကိုအားထုတ်နေတဲ့သာသနာဝန်ထမ်းဘုရားသားတော်ဖြစ်ပါတာเนาะအဲဒါကြောင့်ဦးဇင်းတို့တန်ဃာတော်ဒီစီမှာသွားပြီးတော့ဘေးနေမေးခြင်းစေတောင်းခြင်းမလုပ်ပါနဲ့တဲ့เนาะဒါတွေကအာလိစီဓမ္မဖြစ်ပါတယ်เนาะအဲကြောင့်ဆယ်တော်ဒီစီမှာဘေးနေမဖြစ်မနေမေးခြင်းလဲဆိုရင်တော့လူဘေးနေဆရာစီသွားပါเนาะဘုန်းကြီးဘေးနေဆရာကြီးတော့မသွားပါနဲ့ဘာသာသာသနာကိုဖြတ်တယ်လို့ဖြစ်သွားလို့เนาะအန္တနာကိုဖြတ်တယ်လို့ဖြစ်သွားတာအရေးကြီးတယ်နော်ဆရာဘုန်းကတခြားတော့ဦးဇင်းတို့ဟုတ်တယ်ဦးဇင်းတို့တန်ခါရှင်းရှင်းတော့စိတ်ကုပေးလို့ရပါတယ်နော်အခုကလူကိုပြောတာပါနော်လူတွေကိုစိတ်ကုပေးလို့မရတော့တန်ခါရှင်းရှင်းကတော့စိတ်ကုပေးကုသိုလ်ရပါတယ်ကိုဆရာတော်တွေတန်ခါတွေရှင်းရှင်းကိုရင်ရှင်းရှင်းကုပေးလို့ရတာနော်လူတွေကိုကုပေးလို့မရအောင်လူတွေစိတ်ကုပေးလို့မရအောင်နောက်အတန်မွေးချင်းဟူသောအကြောင်းကြောင့်အတန်မွေးချင်းဟူသောအကြောင်းကြောင့်ဆိုတာကအိုပစ္စည်းလက်လာပါပေါ်များစီဖို့အတွက်ပေါ့နော်ပညာတော်မူရသော6ပါးသောသိက္ခာပုဒ်ကိုလွန်ကျူးခြင်းတဲ့6ပါးသောသိက္ခာပုဒ်တော့ဒီမှာအကျယ်တမှုမပါတော့6ပါးသောသိက္ခာပုဒ်ဆိုတာကဥစဉ်မတ်မေတ္တလာပြောရမယ်ဆိုရင်အဲကို့မှာဇန်နေမတ်တီဖို့တွေမရအောင်သူများအထင်ကြီးအောင်လို့လိန်ပြောတယ်ဥစဉ်ကသောတာပန်မှာဆိုလိန်ပြောတယ်ပေါ့တကယ်တော့ကိုကဘာသောတာပန်မှာမဟုတ်ဘူးသူများအထင်ကြီးအောင်လို့တမင်တကာသောတာပန်ပါယဟန္တာပါအနာဂံလောက်ပါဆိုပြီးတော့လူတွေကိုအထင်ကြီးအောင်လူတွေကလည်းအာအဲ့ဒီဘုန်းကြီးကတော့တာပဲဟေးသွားကြမယ်သွားကြတာပဲရဟန္တာကြီးသွားကြတာပဲလေလူတွေကမသိဘူးအဲ့တော့ဟိုတော့တာပဲရဟန္တာဆိုတော့ဖူးချင်ကြတာပေါ့ဆိုတော့အဲ့လိုမျိုးသူများအထင်ကြီးအောင်ဆိုရင်ရွယ်ချက်နဲ့လိန်မပြောရအောင်တဲ့နံပါတ်1တခုပေါ့အဲ့သူ့ဘာသူတရားထိုင်လို့အထင်လွဲတာပေါ့နော်ငါတော့တာပဲဖြစ်လောက်ပြီးလို့ကိုယ့်ကိုယ်ထင်လို့ပြောတာနော်အဲ့ဒါမျိုးဆိုရင်တော့မဆိုင်ဘူးပေါ့နော်ထင်လို့ပြောတာပေါ့ထင်လို့မဟုတ်ဘဲနဲ့တမင်တကာကိုတော့တာပဲမဟုတ်ဘူးဆိုတာကိုသိရတဲ့နဲ့ကိုယ့်ကိုယ်တော့တာပဲမလို့ပြောတယ်ဆိုရင်တော့ဒါအပြစ်ရှိတယ်နော်ဥစဉ်တို့ပါရာဇိကကြတယ်လို့ခေါ်တာပေါ့သာသနာမှာနေလို့မရတော့ထင်လို့ပြောတာဆိုရင်တော့ပါရာဇိကမကြပါဘူးတကယ်တကယ်ကြတော့ဥစဉ်တော့တကယ်သောတာပန်ဖြစ်ရင်တော့မှလူကိုပြောခွင့်မရှိဘူးเนาะเนาะသောတာပန်ဖြစ်ရင်တော့မှဥစဉ်သောတာပန်ပါဆိုတော့လူတွေကိုချက်ပြခွင့်မရှိဘူးတူတူသိမ့်နဲ့နေရတယ်ဘာတော့ယဟန်ရှင်ချင်းမင်းရင်တော့မှမဖြစ်ဘူးတော့ရှိခိတော့မှသူတော်ကောင်းကြီးတွေကယဟန်ရှင်ချင်းမင်းရင်တော့မှသောတာပန်မှာယဟန်တာပါဆိုတော့ဘယ်တော့မှမပြောကြဘူးကိုတရားရတယ်ဆိုတော့သူများသိသွားမှမလိုလားကြအောင်တူတူသိမ့်နေကြတာလေတူတူသိမ့်နေကြတာနော်အဲ့လိုမျိုးပေါ့ဒါကြောင့်ဦးဇင်းတို့ဒီတရားမရဘဲနဲ့တရားရပါတယ်လို့လိညာပြောခြင်းဟာအပြစ်ကြီးတယ်နော်ဒါကြောင့်ဦးဇင်းတို့ဒကာရမတွေဘက်ကဘာသိရမလဲဆိုတော့ဘုန်းကြီးကိုမမေးနဲ့တော့အရှင်မယားဘာတရားရပြီလဲမမေးနဲ့တော့မမေးကောင်းဘူးနော်ဘုန်းကြီးက तू ရထားတယ်လည်းမပြောကောင်းဘူးမရလည်းမပြောကောင်းဘူးနော်ဟုတ်လားဒါကြောင့်ဘုန်းကြီးကဟိတ်နဲ့ဟန်နဲ့ပြောမိလိုက်ရင်အပြစ်ကြီးတယ်ဒ
ပြည့်စည်တယ်ပြည့်စည်တယ်အရှင်မြတ်အရှင်မြတ်တော့တာမှဖြစ်ပြီလားဆိုတာကိုဘုန်းကြီးကငြိမ့်နေတယ်ဆိုရင်လက်ခံအဲလက်ခံလိုက်တာနော်လက်ခံလိုက်တာအပြည့်ကြည့်တယ်နော်ဟိုတကယ်တော့တာပြန်ဖြစ်လို့ငြိမ့်နေလောင်မအဘက်ကသိချင်သေးအောင်ပါနော်အဲ့တော့မဖြစ်ဘဲနဲ့ငြိမ့်နေတယ်ဆိုရင်အလကားပါကြီးကကြာသွားမှာအကြောင်းဦးစင်းတို့ဒကာဓမ္မတွေကဆရာတော်ဒီတော့တာပဲတကယ်ဟုတ်သေးဖြစ်စေမဟုတ်သေးဖြစ်စေအရှင်မြတ်ဗာတရားရပြီလေအရှင်မြတ်တော့တာပင်လားရဟန္တာလားဘယ်တော့မှမမင်းမိစေနဲ့နော်မမင်းမိစေနဲ့အရေးကြီးတယ်ဒါအရေးကြီးတယ်နောက်ဦးစင်းတို့ခုနကအတန်မိုးဝမ်းကြောင်းဟူသောအကြောင်းကြောင့်ပိတ်ခါပုတ်၆ပုတ်ဆိုတာမှာနောက်တစ်ခုကဘာလဲဆိုတော့ပစ္စည်းလေးပါမဖိတ်ထားတဲ့ဒကာဓမ္မတွေစရာတောင်းစားတာနောက်ဦးစင်းတို့ပစ္စည်းလေးပါမဖိတ်ထားဘူးဆိုရင်ဒကာဓမ္မတွေစရာတောင်းလို့မရဘူးဆွေမျိုးမတော်ရင်တောင်းလို့မရအောင်ရှင်မြတ်တပည့်တော်တို့စီမှာအလိုရှိသောပစ္စည်းကိုအလူခံမှာဘုရားလို့ရှောက်မှသာတောင်းလို့ရတယ်ကိုယ့်ရဲ့ဆွေမျိုးအမေတို့အဖေတို့ဦးလေးတို့အတော်တို့ညီကောင်မောင်နှမတွေဆိုရင်တောင်းလို့ရတယ်အဲ့လိုမှမဟုတ်ဘဲနဲ့ဆွေမျိုးလည်းမတော်ဘူးပစ္စည်းလေးပါလည်းမဖိတ်ဘူးဆိုရင်သွားတောင်းလို့ရှိရင်တောင်းတဲ့ကိုရင်ဦးစင်းနေမှာအပြစ်ဖြစ်သွားတယ်ရလာတဲ့ပစ္စည်းကလည်းမအပ်ဆက်တော့ဘူးအာတကာကြီးဦးစင်းတို့ကြောင်းဆောင်နေတယ်တန်ခါးရင်းများနေပြီနေစရာမရှိလို့ဟိုကြောင်းလေးထည့်လူပါအောင်မဘေးလက်မြေမနှိပ်လူပါအောင်မပြောရဘူးနော်အော်မိလက်မြေ၁၀လောက်လူပါအောင်ကြောက်ပနဲ့ချင်းလောက်လူပါအောင်သွားတောင်းလို့မရအောင်နော်မရအောင်အဲအဲ့ဒါလည်းတစ်ခုအပါဝင်ပေါ့နော်အဲ့လိုပါတယ်နော်မာလဲဆိုတော့အံ့ဖွယ်တရေကိုဖြစ်စေ၍လက်ကိုချာမိခြင်းတဲ့အံ့ဖွယ်တရေကိုဖြစ်စေတယ်ဆိုတာကစာပေထဲမှာတော့ကုဟနခေါ်တယ်ပေါ့သူများအထင်ကြီးအောင်လှုပ်တာနော်သူများအထင်ကြီးအောင်လှုပ်တာအရင်တော့ကြားဖို့လိမ့်မယ်လေဦးဇင်းတို့စံကလေးကျွန်းဝါဒဆိုပြီးတော့လေစံကလေးဝါဒနော်အတ္တမစံကလေးဝါဒဆိုပြီးတော့တခါပေါ်ခဲ့ဘူးပါတယ်နိုင်ငံတော်တန်ခါမာနိုင်ကအဖွဲ့ရနေပြီးတော့ဒါအတ္တမဝါဒဖြစ်ထုတ်ပြန်လိုက်ပါတယ်နော်ကြားပါပြီသူကဘယ်လိုလဲဆိုတော့ခန္ဓာကိုယ်ကနေသူကအယောင်ကြီးထွက်တယ်ဆိုပြီးတော့လိမ့်တာနော်သူများတွေအံ့ဩလူခိရလည်းထူးထူးဆန်းဆန်းဆိုရင်ကြီးညိုကြတာပေါ့သူကလူခပတန်တာပေါ့နော်ခေါင်းခေါင်းပပကျင့်တာကိုကြီးညိုကြတယ်အဲ့တော့အဲ့ဒီမှာဆိုရင်လည်းသူကခန္ဓာကိုယ်မှာသူကမိသီးလေးတွေတက်ထားတာသူကမိသီးလေးတွေတက်ထားပြီးတော့ဘက်ထရီလေးနဲ့သူကခလုတ်ကလေးနိုင်လေတော့သင်္ကန်းထူထူအုပ်လိုက်တော့ခန္ဓာကိုယ်ကအယောင်တွေထွက်တာပေါ့သူကဟာဆရာတော့ခန္ဓာကိုယ်ကအယောင်တွေထွက်တယ်ဆိုတော့တွားကြတာပေါ့သူကနော်အဓမ္မနော်အဲ့ဒါဆိုတော့လူတွေအန်အောင်လုပ်တာပေါ့ဆိုတော့အဲ့ဒါမဟုတ်ဘဲနဲ့အဲ့လိုသူတွေအန်အောင်လုပ်တယ်ဒါလူတွေကသိရမှာပေါ့နော်ဒါမအပ်စပ်ဘူးပေါ့တချို့ရှိတယ်ဟိုစွန်မစားဘဲနဲ့ကျင့်တာတို့သူများထင်ကြည့်အောင်လေသူများထင်ကြည့်အောင်စွန်မစားဘဲကျင့်တာတို့နော်တကယ်တကယ်ကိုယ့်ဘာကိုတရားကိုပြည့်ပြည့်ထန်ထန်ကျင့်တာမျိုးဆိုတော့မဆိုလိုပါဘူးရိုးသားသားကျင့်တော့မဆိုလိုဘူးပေါ့သူများအထင်ကြီးအောင်ဆိုဦးစင်းတို့ဘာမှမလုပ်လို့မရဘူးစာကြက်တာကအစပေါ့နော်စာကြက်တယ်စာချတာကအစတကယ်တော့စာကြက်တယ်ဆိုတာကောင်းတယ်စာချတယ်ဆိုတာကောင်းတယ်တရားဟောတာကောင်းတယ်သူများအထင်ကြီးစေလိုတဲ့စိတ်နဲ့စာချတာသူများအထင်ကြီးစေတဲ့စိတ်နဲ့တရားထိုင်ပြတာအဲ့ဒါကမအပ်စပ်ဘူးပေါ့နော်ကုဟနခေါ်တယ်ဒါတော့ကောင်းတဲ့အလုပ်ဆိုရင်တော့မှမရိုးသားတဲ့စိတ်နဲ့မလုပ်ရအောင်ဟာကောင်းတာလုပ်နေတာပဲလို့မပြောနဲ့စိတ်ကမရိုးသားဘူးလေအဲ့တော့မရိုးသားတဲ့ဟာဆိုရင်ကောင်းတဲ့အလုပ်ကတော့မြတ်စွာဘုရားလုပ်ခွင့်မပေးဘူး။ဟိုမှာလူရှိရောက်ခါမှနေစီမိတ်ပြီးတင်မလီခွေထိုင်ပြီးတရားထိုင်ပြနေတယ်ဆို။နော်။အဲ့လိုမျိုးတွေကမအပ်စပ်ဘူးပေါ့နော်။မအပ်စပ်ဘူး။ကုဟနာအန်အောပဲကောင်းတယ်လို့ခေါ်တယ်။အဲ့တော့သူများကိုအန်အောစရာဖြစ်အောင်မလုပ်ရအောင်နော်။အန်အောစရာဖြစ်အောင်ကျုပ်ဂူအောင်ပြီးအထင်ကြီးအောင်ဂူအောင်ပြီးကျင့်တယ်တို့သမင်းမစားဘဲနဲ့မလားကျင့်တယ်ဆိုတာမျိုးတို့ရေဘက်တောက်ပြီးနေတယ်ဆိုတာမျိုးတို့ဦးဇင်းတို့မိုးနံကုန်းဆရာတော်ကြီးတို့ဆိုလို့ရှိရင်တတ်တလို့စားတာကိုတော့မှပြောတယ်ဆရာတော်ကြီးတို့ကသူများအထင်ကြီးစေလိုတဲ့စိတ်နဲ့တတ်တလို့စားရင်ဒါတန်မာအစီဝါမကြောက်ခုမကိုကျဲမာရေးအရာသွားနာလို့သွားကြညက်လို့မကောင်းလို့အသားနဲ့မတဲလို့အသားချောင်တယ်ဆိုရင်တော့ဆရာတော်ကြီးကမပြောလို့ဘူးတမင်တကငါတတ်တလို့စားရင်တော့ငါကိုသူများတွေအထင်ကြီးမှာပဲဆိုတဲ့စိတ်နဲ့မရိုးသားတဲ့စိတ်နဲ့တတ်တလို့စားရင်အဲ့ဒါမအပ်စပ်ဘူးနော်တတ်တလို့စားရင်တော့မှနော်ဦးဇင်းတို့ရိုးသားတဲ့စိတ်နဲ့စားရမှာနော်ဒါဖုံးကြီးနေမကောင်းလူတွေလည်းတည်ထားမှာနော်လူတွေလည်းတချို့တတ်တလို့စားတာအရန်အထင်ကြီးတယ်လေတချို့ကအဲ့ဒါကိုကိုကိုပြန်မေးရမှာငါဘာရှိနေတတ်တလို့စားမှာလဲတတ်တလို့စားရင်ငါကိုသူများတွေရှင်းမှန်းပါစေငါကိုအတိမတ်ပြုတ်ပါစေဆိုတဲ့စိတ်နဲ့စားမှာလားအဲ့ဒါဆိုတော့မစားသင့်ဘူးအဲ့ဒီကလေးကအကုသို့ဖြစ်နေပြီနော်ဟိုတတ်တလို့စားလို့ကုသို့မရတာရတာအပထားလောလောဆယ်သူများအထင်ကြီးစေလိုတဲ့စိတ်နဲ့စားမေဟေးဆိုတာနဲ့စိတ်ကအကုသို့ဖြစ်သွားပြီအဲကြောင့်ဆိုလို့ဖုန်းကြီးဖြစ်စေလူဖြစ်စေတတ်တလို့စားတာကိုအဖြစ်ပြောတာမဟုတ်ဘူးစားလို့ရတယ်ဒါပေမဲ့ဘာစိတ်နဲ့စားမလဲနော်အဲဒါကြဲ့လိုမျိုးပေါ့အကြောင်းကိုပါကိုအတဲမာရေးအရာနော်မတဲလို့အသားမစားတာမျိုးဆိုရင်တော့ပြောကြမှရှိပါအောင်သူများအထင်ကြီးစေလို့လဲစိတ်နဲ့ငါ့ကိုရှင်းမှန်းပါစေဟောဒီဆရာတော်တတ်တလို့ဆရာတော်ဆိုပြီးတော့အထင်ကြီးစေခြင်းလို့နာမည်တခုရခြင်းလို့ဆိုရင်တော့ဒါမလုပ်သင့်တဲ့အလုပ်တစ်ခုပဲနော်အဲဒါညောင်လုံးဆရာတော်တို့ကဒါတတ်တလို့အထင်ကြီးစေလို့လဲစိတ်နဲ့တတ်တလို့စားရင်ဒါမအပ်စပ်ဘူးပေါ့မိစ္ဆာစီဝါပေါ့နော်အဲ့ဒါသတ်မှတ်ကြတယ်
แล้วอันพอตัวเองก็พิเศษเลยแล้วก็ชามิชินสุดอะไรบ้างนะตุ้มยาอันว่าเราทำบ่พิซซี่ยาชินจังก็พิเศษเลยแล้วก็ชามิชินสุดอะพิซซี่ยาชินจังสุดอะก็กูก็ไม่รู้ชินรู้ชินลาอังพิเศษนะโอ้พิซซี่ไม่รู้ชินรู้ชินลาอังรู้ตัวไว้พิเศษบ่นะตัวไว้พิเศษอะไรไม่รู้กังบ่แล้วยาพี่ตัวเนื้อเงี้ยตัวแล้วก็พี่ตัวพี่ไม่ยาตีตัวไม่ยาสาตัวแล้วก็ต้องได้ชามิชินสาตัวยามาตัวตัวบ่อยส่วนพี่พี่ตัวไม่ใช่สิว่าอุตัวอะไรสิจังมาย่าบีดอเนื้อเงยดอแล้วกูไปตะเพียนสุรากูเสียเนเนรีไปไล่เดะกูเสียยามยามเปลี่ยนเปลี่ยนเลยคนงานรู้ว่าจ้องลาเลยไอเดียเดียวแต่ก็ไม่แล้วไปลิซ่าเลยเอาซะกูเสียเนเนรีไปไล่เดะแล้วไปช่วยไล่เด็กการมาเด็กบ่จ้าอ๋อเสียรองอารู้ไอแค่เนี่ยเสียรองอารู้ช่วยเลยสุรอเด็กการมาเสียมีอายุลาบอ่ะแล้วเด็กการมาเสียมีอายุดูดากูเปลี่ยนเลยไม่รอซาเสียดีช้าช่วยดาแล้วส่งนี่บีดาถ้าอุ้งเส้นไหนก็ยามเปลี่ยนอะไรก็ไม่ด้วยดีแล้วส่งนี่บาร์เลยปอนนั่นอยู่สระกูประกาศพิซิลเนเนลีไปไล่เดะกูประกาศการบ้านยาพิซิลมีอายุยังลูเร่เอลูมิโอพิซิลมีอายุลูเซชันเนสิตนาเนกูประกาศเนพิซิลการบ้านกูละสองปีละนะเอลูมิโอเรียมโลกของเบาเราบาลเลสระซินซีชินมินซีจูแต่ชั่วมินซีอะไรชีเนาะยังไงเราเนี่ยมินซีเก่าเนาะแต่ชั่วบุรุษบ้านการบ้านยาบูธุระยังเนรเนาะเออบ้านยังไม่เอาทุเรศเนี่ยสระจินยูจาระเออเราจะซินซีเราไม่ยาวเนาะยังไงเราเนี่ยซินซีเราไม่ยาวมีสิ่งเราไม่ยาวเพราะมีน้องตีท้าจีนเนาะสิ่งสิ่งมีสิ่งไม่ยาวอาจารย์อุ้งเสียว่าปงสวยได้ปกติบ่เนาะปีสวยได้ปกติกูชั่วปงนี่มาเซรอรีสิ่งบ่ซีบีโรปงนี่สวยอะไรชีเนมันสวยยาวบ่เนาะแต่แกสวยยังน้องรีเนี่ยเส้นเนี่ยมาสับบุยังน้องรีเนี่ยเส้นมันสีบ่มีมันสียาวบ่เนาะแล้วอามันไปยาวอะไรเนาะมันลูกความแต่การมาเรียนลูกตามาเนาะอะไรเนาะมันลูกว่าเนาะแต่ยัดท้าสีแต่สาดอยัดท้าสีสุดาก้าหูมีเลือดหวานอยู่ระบาโอ้ดินเนี่ยแกหูยมีเยธาเปล่าเราไม่เข้าไปโอ้มีเยธาเปล่าเราเด็ดมีเยธาเปล่าเราเนาะเออสิ่งสิ่งมีสิ่งเยธาสิ่งอันใดสาดอไม่พูดในแบบมาพีลาพิจารณาตรีสานาเวสะอันใดมีในจงเวนดอปัญหาแต่ชิ้นชอบปัญหาแต่เดชละชิ้นเนาะพิจารณาชิ้นแค่สิ่งชิ้นสาดีกูสุดอตรีสานาเวสะโลกายตาจังกูยันดูตีนเล่มตีนเอตุรมากูเล่มาพิโยเอเพราะฉะนั้นตาตนาโรเนี่ยบ้านแม่ไม่ใส่เนี่ยล็อกกี้ชีเดียวเอ็กยี่ทูราบ่าวเลยเอ็กยี่ทูราจะรอตาตนาโรเนี่ยไม่พูดในบ้านเนี่ยบ้านแม่ไม่ใส่อันนู้นเอ็กยี่ทูราแต่เป็นยังไงกูเรียนแล้วมันโลกองหูตุ้มยาวเลยมันตีบีกองเออเดี๋ยวเดี๋ยวเดี๋ยวพูดทูราพูดทูราเขาเดี๋ยวเขาเดี๋ยวเราพูดทูราสุดาที่พูดทูราบ้านแม่พูดมาไม่ยาวเลยไอ้เราอันยังคนนั้นก็ประทัดแต่เดี๋ยวปีอาชาเดี๋ยวสุดอะไรแบบนี้พูดทูวีดอนนั่นเราได้ไอ้เราพูดทูราเลยเอ็กยี่ทูราเลยก็จะช่วยยินดีพงยินดีตัวมันโลกาวุ่นเนาะพงจีเนี่ยดีเอ็กกี้ทูราพูทูรากับป้าแม่ไม่ใส่เบาแล้วกูรันเนี่ยดีเอ็กกี้ทูราหรือพูทูราหรือมันโลกาวุ่นตุ้มยาวกว่าเลยมันตีนบีกาวุ่นเนาะมันตีนบีกาวุ่นดากูจะโน้ตซาบีเนี่ยมาตรีสานาวิซาลูกขอเลยตรีสานาเนี่ยได้เบรกะมาพูในบ้านเนี่ยแก่นแล้วพี่ว่าโอ้โหตรีสานพี่ว่ามาพูเนาะตรีสานสุดาแก่นแล้วพี่ว่าตาตาโดนเนี่ยแก่นแล้วเพื่อจะเด็ดปิญญานะอะไรตรีสานาวิซาเด็ดปิญญาแล้วจีงวยมาป้าติมีติยเวสาตัวสิบเช่นดาบอยู่ดอเลยแล้วเขาอันเด็กกูลีเล่ไม่เลี้ยงตุรบาดูกูเลยพี่อะไรมาพี่เล่าเล่ไม่เล่าลีเช่นพี่เล่าตัวยังโดดีคนไหนคนไหนประโยคการไหนประโยคการไหนดูแกอาเป็นติชิวตัวอะไรสิทำมาแต่ชัวบดาวพูดทุเรศกันมาช่วยในทุราชินเลยช่วยเทียร์เลยช่วยงูเทียร์เลยเออแต่ชัวประโยชน์ตัวเลยสุดอ่ะเดี๋ยวพี่เล่าดูกันช่วยในพูดทุรามโอบูงูในทุรามโอบูซีวัดดีเนี่ยติมจีดีเนี่ยทูราบาบ่ไม่ยากอุ่นเพราะว่าซีวัดดีติมจีดีเนี่ยลูกบีมันเลยดีแต่ปัญญาดีไอ้สัตว์แต่ปัญญาไม่พอบุโอ้ยนี่คือเอาแล้วปัญญาเลยไปเนาะโมแต่ปัญญาเลยเอาแล้วแต่ปัญญาเลยถ่ายแล้วมันไอ้สับบุเนาะเอาแล้วนี่แหละมันไอ้สับบุตาตาเนี่ยมันใช่หุ่นอาจารย์ยังไงดีโมปัญญาเลยเอาแล้วปัญญาเลยตีเขาตาลุ่มเองมันตีเขาบุเนาะที่เอาแล้วปัญญาเลยโมปัญญาเลยมันตีเขาบุเนาะถ่ายยังไงหน่อยนะมันไอ้สับบุไอ้อะไรตีท่าบุเนาะโลเลยโอ้ช่วยงูมาปาบีแม่เลยดีสีปัญญาเลยเอาแล้วปัญญาเลยอะยังไงเราเรียนมาสับเบาโอ้เบื่อมาปาเลยลุงมีตรีสานาวิชาจะทำมาปาเลยตรีสานาวิชาจะกัดตีแล้วมาตีเขาปูแล้วบูชาเขาเนาะกูแล้วมาตียาวตุ้มยาวเลยบูชาลุงไม่ยาวแต่ชัวเนบัดีมาส่วนชีเลยเนาะเนบัดีมาส่วนไอ้ตรีสานาวิชาจะติชีเลยงูนี่แค่จีกูใส่ยูไอ้ก็ยิ่งพิจารณาดีเราสั่งยังงูเอโก้แข่งกันเรื่องอะไรเนี่ยเด็กที่บาดเจ็บอาเป็นเสียดีแต่ชัวพูดทุเรศขามาช่วยเนี่ยทุ่งอะไรงูเนี่ยทุ่งอะไรอาศัยพูดทุพูดว่าช่วยกูเล็กแข่งกันเรื่องงูเอโก้เล็กแข่งกันเรื่องก็จะเนี่ยเด็กที่อาเป็นตัวอะไรก
คนน่ะสตอร์ลงมาเปลี่ยวแก่เลยช่วยงวยสุดายันหน่อยนะมาอาศัยผู้อาจารย์พูดทุบๆด้วยช่วยงวยและแข่งกันได้ยังไงมาอาเปียเต็มตัวไปแต่ไม่รู้ไม่ได้แต่ตรงอ่ะตัวเราเนี่ยพูดทุบจ้าผมพอเลยที่สกายพัลลูบาลูมาเลยพูดทุบจ้าเลยอาจารย์ตัวดีไม่รู้เปลี่ยนแน่ๆมาอะไรที่ยี่ท่าละทีนี้ก็เราเนี่ยเราเนี่ยเราเนี่ยตัวเลยสี่ร้อยสี่สิบเลยเออสี่เดสี่เดพูดทุบได้สี่เดนะไอ้เราคนนั้นก็นะแค่จีกูงวยนี่ใส่ไว้ตรงตัวขามาคู่จีนนั่นเสียงอาบาด้วยที่ยาวาฮาระเนี่ยจงวิ่งตัวจับกูจะกะฮาปนาวาฮาระเป็นสมเชษอดีตสโนนาก็ช่วยดูแลด่าอย่าให้เราดูช่วยดูมันเราเก่าหนอช่วยเนี่ยจีเนี่ยโยบีรอลูเรโกเลี้ยงนะเนาะช่วยเสร็จแล้วเลี้ยงนะอะไรปาราจิกาจ่ายเนาะคู่จีนนั่นเสียงอาบาเรามาบาลเลสรอกูจะกะฮาปนาวาฮาระสุดเลี้ยงคู่ละโอ้ช่วยเนี่ยจีเนี่ยกูโยบีรอลูเรโกเลี้ยงนะบ่ตาช่วยเสบ่าสุดเลยพงศ์ยาลูเรโกไล่เลี้ยงนะแต่ก็เราช่วยเสบ่าวุจีเนี่ยโยธาได้ช่วยแล้วสุดพงศ์ยาลูเรโกแล้วช่วยเนี่ยจีเนี่ยโยบีเลี้ยงยังไอพงศ์ยาปาราจิกาจ่าเลยพอจบตู้พี่เนี่ยหรอตู้กูพงศ์ยายองลุชินปาราจิกาจ่าเนาะปาราจิกาจ่าเยี่ยจีเลยจีนี่อาเจกูช่วยมวยทิ้งเสียอยู่ตรงสังเลยปาราจิกาพี่สองพี่เอ็ดดิวลาดิโกพิจิโนจิชิบุตอาลิซิธรรมะเนาะจีนี่กูช่วยเนี่ยตู้ได้ขาดจ้ะหรอลูเรโกเลี้ยงนะอันก็ทุกวันข้าเล่เล็บเพื่อเอ็นไอถ้าพี่ลำพี่สาดีอัตมีดีมาพูมาพีลาตรีสานาเวซะลูกกายตาเจนัยจงเว้นตัวจ้ะยังฮันดูมาพิมพ์เจนอดีกูเจนซิมตัวอาลิซิธรรมะทุกวันทุระเลยเนาะอุจโนมินทุระยังนึกแต่ดูทุระเลยไปเนาะยังฮันแต่ช่วงมีเนี่ยยังฮันเราเนี่ยแต่ดูทุกวันละลงมีเด็กกูบาบีเนาะทุกวันเนาะทุกวันเท่ามาแต่ดูบาเนาะยังฮันเราเนี่ยแต่ดูทุระไม่ยาวกูเรนกูเล่ตุ้มยาวทุบีโรไม่ยาวกูเล่ทุระไม่ยาวเราเบื่อมาบาลานซ์ตรงนี้ตรีสันนาวิจัดแต่มาพูดในบางอย่างพี่รักกันแล้วจะได้แต่ไม่อยากให้มาบาลเนาะตรีสันนาวิจัดแต่มาอาจารย์อย่าให้โนรีแต่ดูมันทุกข์กามาบุลมาบาลเนาะเราข้าเล่นเล็บเพื่อสุดาจริงๆคือมันขอบริขอมเลยปีนี้ยศยาตบอมอยู่เนาะยศยาตบอมอยู่เล็บเพื่อสาวนาราเลยเราเล็บยังมาสวยราเราเล็บที่มาปัดราเราเล็บเพื่อเออเราเล็บเพื่อนี่มาปียาวเนาะอาจารย์ถ้าการมาดีอะไรที่ยามเนี่ยเชื่อเราแต่เราเรียนเชื่อเล็บเพื่อมันดาวเนี่ยเนาะเช่นยาเดี๋ยวพี่เราตมีลีกันในนิลูบาตาลีบาพี่นิลูบาเออสามวันเอาจริงรู้ป่ะเล็บเพื่อนเลยบีบเอามันรู้เอาเนาะพอวันนี้สิมาเล็บเพื่อนมันดาวงามบุรุษบางท่านจะมาลุงโยชิสังหายใครน้องงาอะไรตัวเนาะใส่ป่าเลยเนาะอะไรตาตานยูนั่นอะไรมาพิจารณ์เลยอันนี้อาจจะบางท่านจะเอาแม่นี่ละดีบางท่านจะเรื่องอารุตาตานตัวกู้ชิ้นชิ้นก็เลยเปลี่ยนจีจาวเลยเนาะกู้ชิ้นชิ้นก็ตีลาบเราดิสินเจมุชิตเลยเปลี่ยนจีบุรุษรู้เลยเนาะกู้ชิ้นชิ้นบุรุษบางท่านวันนี้กูนั่งงาตาตานพิจารณ์เราอยากมีอะไรพิจารณ์เนาะกตาตนาพิชบาซีตาตนาญูเนบาซีสุดเลยอยู่เฉยมาเบามาปานตอนนี้กูเล่าหนีเลยเล่าจีก้าตาตนากูตัวที่ใครหนีเลยชัดเจนก่อนเนี่ยบ่หน้าบ้านที่เอาหนีเนี่ยดีเล็บพ่อหนีเอ็งไอหนีกูยงจีเนี่ยเล็กขนาดสุดกระเดกากูพยานผมมายงจีผมเล่าเนี่ยเลยนะพยานที่ยัดแตงงาผมมายงจีมั่วยังอ่านเนี่ยเลยสุดอับจ้าตัวละเด็กแก่เด็กแก่พยานที่ยัดแตงงากูยงจีเนี่ยกูแก่เนี่ยแก่จะยงจีเลยส่วนยงจีเล็บพ่อหนีตัวต้องเสียมันรู้เนาะเล็บพ่อหนีอากูเสียมันรู้เราจะนึกบ่หน้าบ้านที่ก้าอากูอะไรเล็บพ่อหนีกูยังอากูจ้าเลยเสนอสังเวียนพี่เอาจริงโน้ตสูบีรอดดิเนาะไอ้เนาะข้าเล่นเล็บเพื่อนเนาะเอ็นไอเนาะเอ็นนี่ไอ้นี่เนาะโอ้เอ็นไอ้นี่กูแม่หมูด่าดิบ่เราด่าบีนแล้วบีจริงๆคือตอนนี้บีด่าดิบาดีเลยเนาะจีจันบีดิบาดิเนี่ยเพื่อนมาชี้เลยอุ้งเส้นกางยีบีนั่นลูกบาดมาตัวชี้เลยโจอุ้งเส้นเราตีไม่สุดเลยที่มาเราปาดีเลยอุ้งเส้นอ่ะพี่ว่าเช่นพี่ยาลูกยังแทนแม่เลวอ่ะตลาดลูกกูมาเตียร์ที่มาดิชี้เลยลูกเตียร์ที่มาดิชี้เลยแบบพี่ลูกเอาใจเอาใจลูกดีสุดว่าพี่ลูกโอ้ด่าบีเราอย่างนั้นประมาณนี้เนี่ยกูได้เลยดีฮารีฮามาทุ่มเต็มหูดูดีกูแล้วมันเล่าไปยาวเนาะช่วงเนรีมาถ้าพี่แล้วพี่พงศ์ยี่ทุ่มพี่แม่จะเล่าจานอะไรเอออะไรยังมันเล่าว่าเปล่าแต่ดูทุ่มได้ดูเลยอย่างนั้นว่าอย่างไรอ๋ออย่างนี้แต่ดูทุ่มได้ปกติว่าอย่างไว้เก่ามาเลยโอ้อย่างนั้นว่าพี่ทำมาทุ่มในรอบเนาะอย่างนั้นว่าพี่ทำมาทุ่มในรอบเนาะมาทุ่มในรอบไอ้เราไอ้อะไรอย่าเป็นให้มาบาลเลยรู้ไหมตรีสันนาวิซามาบาลเนาะตรีสันนาวิซามาพูดในบางอย่างพี่รักกันแล้วพี่จะจีบบอกเนาะเออยังฮันดูดีมาพิจารณาดีกูจริงๆผมต้องอะไรสิเดี๋ยวมาถ้าเรื่องแบบนี้เราพิจารณาเลยสุดหรอลูรีพักก็ช่างจริงนะช่างจริงนะพี่ร้านเนาะเออถ้าเรื่องยังฮันดูดีเนี่ยมาเอซับูมาเอซับูงารูรีช่างว่าไม่เห็นรูปย้อนสิชนะเนาะเราพงศ์ยิ่งสีมาเบรนตัวไม่ได้รูปเพื่อตาจ้องหน้ารูปไอ้ถ้าบีแล้วบีซีรีตัวทุราดูมันเลวว่าวรับพี่ร้านทุกแต่กูมีเวียตัวพิซีดูกูเลยยังฮันดูมาต้องส่งไทยไปต้องส่งจริงผมต้องอะไรสิเดี๋ยวมาไอ้ลูซีกูรูย่าลาเรเบรนฮอลล์ย่าอะไรเจ้าเบรนฮอลล์ย่าอะไรซีดี
bidding hollow yalare something araria yanori matongao ne pc phit de no matongao ne pc phit de a lo tong swae de ko yin dai u sin nai ma a phit phit twar lo tadana ro ne ma asat de chang ni phit twar ma kaung ni u sin a myan nan pyo de daga daga ma ri ya lo ku chwe ne sa li ne ya da de pasan ni a na rin ko ma asat twar lu lai de kha ja ro chang dai ri ga ma asat de chang dai de phit twar ai kha ja na myo sia kaung de no na myo sia kaung de a ja a a sa sa lu dan tin de no Ana yoga machibe, the ta boncho, le, tansin, manlin sato, yendogo, yando, masi at the chilea, si jimu no alizitama. Yano riga, jama ye gong ye dane bono, jama ye magong sura msulu bao, jama ye gong malia dane, the ta boncho bo. Was no puny lobato machine ali, minleo, a mori nelly, minlema, a mori de carine parago, the ta boncho lo corabo. အဲ့ဒါမစီကောင်းဘူးနောက်လဲပေါ့လဲကတော့နွားလဲမြင်းလဲပဲလဲမှာမစီကောင်းဘူးနောက်ထန်းစင်တွေပါလေတချို့ဝေါ်လို့ပါလို့ရှိတယ်ဟုတ်လားထန်းစင်လူထန်းနဲ့ထန်းစင်နဲ့မစီကောင်းဘူးနောက်တန်လှရင်ဆိုတာရှိတယ်ဟိုရှေ့တယောက်နောက်တယောက်ထန်းတာလေဟိုတော်ရွာတွေမှာလူမမာတွေပါတွေထန်းနဲ့ပုံစံမျိုးအဝတ်တင်တယ်လေဝါထိုးပြီးတော့ဟာလားမခက်မခက်အေးမခက်ပုံစံမျိုးဟုတ်တယ်အဲ့ဒါကိုရှေ့ကနေမှာတန်လှရ
bo si gang ba no ma bjo tu da ga tu tat si ma ho bo no sat tat tha de yin bo a ku wa tat si tat de ba le di nwa le myin le than sin le ja lu de than ya da bo a la de ya ma si gang mu ho sai ga de ba le so le yan ni ma si gang bo a ke ni ma gang mu lan ma chao nai mu bo no chan ma yin ma gang mu lan ma chao nai mu so le si gang ba lo ma chao nai si ku lo ya de ta chou sai ro ji de a tat ji twa bi le a tat ji twa ro lan ma chao nai mu a le so yin lo si lo ya de no si lo ya de အဲ့ကြောင့်လဲဟိုကိုကဝင်းနီးတီထားတဲ့ခါကျတော့ဟိုစီတိုင်းလက်အပြစ်မပြောနဲ့ပေါ့နော်တချို့ထန်းစင်ဆရာတော်ကြီးတွေစီတယ်အဲ့ဆရာတော်ကြီးကဝင်းနီးမလေးစားလို့မပြောနဲ့ဘာလို့လဲကျမ်းမာရေးရှိမယ်နော်ဆရာတော်ကြီးတွေကျမ်းမာရေးအရာဒါထန်းစင်တွေပါလေစီတာမျိုးရှိမယ်စိုက်ကားစီတာစီရင်ရှိမယ်ပေါ့ဒါကြောင့်ဦးဇင်းတို့ရွှေကျင်ဆရာတော်နဲ့မန်လယ်ဆရာတော်ကြီးတို့တွေ့တဲ့အခန်းလေးမှာလဲအ
ဆိုတော့ဒီလိုမျိုးရှိတယ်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 
ไม่ตีนะพี่มามีมาเลยตีตัวเองมาพี่มาเราอากูสวยจีบอ๋อเนาะตีตัวพี่สวยอ๋อเสียรอดีด่าซีกาวนุซีด่าไปนั่นอะไรอยู่แต่ว่าน่าเลยตัวเนาะเราชีกวยชินชีอัตตาสงทวชินอัลลอมีเจียนชินอัลลอมบูชินหูตัวจำไม่ใช่ไปพนันซีชินมีด้วยอย่างนี้ตัวมวยอเบลียาวินชินหูตัวอาลีซีทำมาอย่างนั้นเราเรียกอุตโนะเลมานอมาตะการงูสุกับผมไปเนาะพนันซีกาวมาซีกาวสุดแล้วอย่างนั้นเราเรียกจำมาส่วนพนันซีดูยากเลยตัวนี้มาส่วนพนันซีโลยาเลยมีเทอรี่ยาเทอรี่ก็เว้นไปส่วนพนันซีโลไม่ยาถ้าพี่แม่คนนั้นก็ชีเราเกินนี่เลยแล้วไม่ชอบไหนชีเราเนี่ยก็เทอรี่เว้นมาสู้รูปพงนี่เว้นมาสู้รูปพนันซีกางบาร์เลยน่าอัตราส่งชดเดือดร้อนชีอัตบุรีทวันนี่ทำอยู่ซีกางบาร์เลยมีจีอันยันเจนเนี่ยมากงงรู้หามีอยู่บ่เนาะเจ้าเคยได้สู้เลยชีเราก็นู่นละมันเห็นไหนอันนู้นกงงมีรู้มีเจนได้ส่วนซีโลยาเลยน่าอุกเกอร์ยาเลนี่นิบุรีชีเราปูเลยมาแข่งไหนแล้วก็เรียนแล้วเนี่ยปูได้ส่วนไหนพนันซีโร่ยากเลยไอ้ลุงมีมาหอบูส่วนเนาะพนันมาซีกองมีได้เราเชื่อพนันมาซียาวอ๋อที่มาส่วนแล้วเราวินิจตบบอกตัวพี่ซีโร่ยาราชีเดซีโร่ไม่ยาราชีเดไอ้เราวินิจมาตีส่วนอ๋อที่พ่อยิ่งพนันซีเดอาลิซีไปแล้วจะมาไม่ได้เดเนาะอ๋อมาหอบูอ๋อตุสยาโรจะมาอีมากองเราพนันซีราไปแล้วก็ขึ้นรถไปรถยาบ้าเลยเออเนาะวินิจที่รักกองเนี่ยนะวินิจที่รักกองเนี่ยเรามาตีในการจะรับจะมาไม่ได้เดอ๋อที่พ่อยิ่งวินิจแล้วมาเลี้ยสาวพนันซีเดพนันซีเด็ดต่างหากรีกบจะมามีเด็ดเลยผมว่าเนาะซีโนยาราชีเด็ดเนาะกูคุณน่ารู้บ่จะเราเนี่ยน่ารู้เนบูรู้พนันซีโนยาแต่เชื่อกันว่างานส่วนที่เราเล่าเด็ดเลยพนันเอชีเด็ดพนันเอชสุราก็ตัวโอ้พนันแทบบูเด็ดเอลิทเอชูทาร์เลยไอ้เนาะเจ้ามาส่วนพนันซีเด็ดยัวมีอยู่ตัวแรงขี้ยานี่แรงชาวตัวอะไรพนันซีเด็ดยัวเรื่องว่าเจ้าการนี่ส่วนพนันชุดไหลวิโดพนันเอเทอุเทไลเด็ด
ဟဲ့လို့ပြီးရွာထဲကြောင့်ဖနက်မစိဘဲလမ်းလျှောက်သွားတယ်ရွာပြင်ကိုထွက်တယ်ဆိုရင်ဖနက်အိတ်ကနေဖနက်ပြန်ထုတ်ပြီးတော့ပြန်စီးတယ်အဲ့အဲ့လိုမျိုးချိကတော့ဆရာတို့ကြီးလှုပ်ကြတယ်နော်ဖနက်အိတ်အဲ့ဒီခေတ်ကတော့တော်တော်များတော့ဖနက်စီးတာများပါတယ်အဲ့တော့ဖနက်စီးတဲ့သူလည်းအပြစ်မပြောနဲ့မစီးတဲ့သူလည်းအပြစ်မပြောနဲ့တချို့ကမစီးတဲ့ပုဂ္ဂိုလ်လည်းအပြစ်ပြောပြန်တယ်ဘာဖြစ်လို့လဲဆိုတော့ဒီဖုန်းကြီးနေဟိုဝင်းနီးပူနေတယ်ပေါ့ဆိုတာဝင်းနီးထိုတာမှဝင်းနီးပူနေတယ်ဆိုတော့ဟောတော့ဟန်လုတ်တယ်အထင်ကြီးအောင်လုတ်တယ်ဝင်းနီးတော်မှာကမစည်းဖို့ပါတာလေအဲ့သူကသူဝင်းနီးတော်အရာမစည်းပဲနေတာကိုကိုကနားလဲရမယ်အချို့ကမစည်းတဲ့ပုဂ္ဂိုလ်လည်းအပြစ်ပြောတယ်စည်းတဲ့ပုဂ္ဂိုလ်လည်းအပြစ်ပြောတယ်အဲ့တော့ကိုကဝင်းနီးနားမလဲတာနော်ဝင်းနီးနားအဲ့တော့မစည်းတဲ့ပုဂ္ဂိုလ်လည်းအပြစ်မပြောနဲ့စည်းတဲ့ပုဂ္ဂိုလ်လည်းအပြစ်မပြောနဲ့အဲ့တော့စည်းတဲ့ပုဂ္ဂိုလ်ကလည်းကျမရဲ့အရာစည်းတာမစည်းတဲ့ပုဂ္ဂိုလ်ကလည်းသူ့ဝင်းနီးတော်အရာသူမစည်းတာနော်အဲ့လိုမျိုးနားလဲရမယ်နော်နောက်တစ်ခုကဘာလဲဆိုတော့အလုံးစုံဖြူသောဖနက်နော်အလုံးစုံဖြူသောဖနက်ဆိုတာဖနက်အဖြူတွေမစည်းအောင်နော်အဲ့ဒါဒကာရမတွေကဒါသိရတော့မယ်နော်ဘုံကြီးတွေကိုဘယ်လိုဖနက်လှူမလဲဟောတော့ဘုံကြီးဆိုတာကလူတွေလှူမှသုံးရတာလေသင်္ကန်းဆုံးချောင်းဆေးဆိုတာလူတွေလှူမှသုံးရတာဘုံကြီးကိုယ်တိုင်ဈေးဝယ်လို့မှမရတာဒီတော့ဘယ်လိုဟာဝယ်သင့်တယ်လဲအခုအလုံးစုံဖြူသောဖနက်ဆိုတော့ဖနက်တရံလုံးကဖြူနေတယ်နော်အဖြူရောဖနက်မစည်းကောင်းဘူးနောက်တစ်ခါလူတို့အသုံးဆောင်နေတူသောပမနာတာရုပ်ပါမဖြစ်တော့ဏီသောတဲချိုးအဏီရောင်ဖနက်အချို့ဂတိပါဩဂတိပါဖနက်ဒီအနီရောင်နေလေနော်ဆရာတော်ကြီးတွေလက်လက်ပတ်ပတ်သွားခဲ့ကြတာနော်လူတွေကတော့ဘာရင်လို့မဟုတ်ဘူးလေစီးစစ်ရှင်တာဟုတ်အဲမအပ်တဲ့ဖနက်ဖြစ်နေတယ်ဆရာတော်တွေကတော့ပြောမှာမဟုတ်လက်ခံပါပဲလေဆရာတော်တွေကတော့အားနာလို့ပဲဖြစ်ဖြစ်လက်ခံကြမှာပဲအဲ့တော့ကိုကသိရမယ်နော်ဒါမအပ်ဘူးနော်နောက်တစ်ခါပါလဲမဲသောတဲချိုးဖနက်အမဲရောင်ဖနက်တင်နော်မအပ်ဘူးနော်အမဲရောင်ဖနက်မအပ်ဘူးနော်ယဟန်တို့အချင်းခတ်သိမ်းမစည်းကောင်းမဲ့လည်းစီးချင်းဝင်တော့အားလိစီတယ်မှာအဲ့လိုဖြူသောဖက်နဲ့ညီသောဖက်နဲ့မဲသောဖက်နဲ့မဲဆပ်ဘူးနော်ချောင်းရမယ်အဖြူရောမအပ်ဘူးအညီရောမအပ်ဘူးအမဲရောမအပ်ဘူးအဲ့ဒါဘာတွေကြံလဲအဝါရောင်တို့ဘာတွေကြံလဲနော်အဝါရောင်တို့နောက်ပါလိန်မောင်ရောင်တို့နော်အဲ့ဒါမျိုးတွေရှိမယ်ပေါ့အဲတခြားရောင်တွေနော်တင်ငဲအဝါရောင်တွေရှိတယ်လေနော်ရွှေရတော့ဘယ်လိုလိုအပ်မလဲဟောရတော့လေနေပေါ့ခုနကပြောပြပြလေအရှင်းမကလေးရွှေသည်နေတိကိဝိထုနော်မဲဆပ်ပါနော်အဲ့တော့ဖက်နဲ့ကိုရှိတယ်ဖခင်ရက်ထက်တုန်းကစပက်ကြီးယဟန်ဆိုတာရှိတယ်တော်တော်တော့ပြုတ်ကြတယ်သူတို့ကသူကတစ်ခုပြီးတစ်ခုအစမ်းနေထွင်ပြီးတုံးကြတာပေါ့အဲ့တော့သူတို့ဘာလုပ်လဲဆိုတော့ရွှေဖနက်ငွေဖနက်တွေစီးတာအဲ့တော့ဒီခေတ်မှာရွှေဖနက်စီးတာမဟုတ်ဘူးဖျားရက်ထက်ကရှိတယ်ရွှေဖနက်ယဟန်တော်တွေရွှေဖနက်ငွေဖနက်တွေစီးကြလှူရတယ်ကလည်းလှူတယ်နော်လှူရတယ်ကလည်းလှူတာပဲရွှေဖနက်ငွေဖနက်အဲ့တော့ဖျားကသိတော့အကုန်ပယ်တာလေရွှေဖနက်ငွေဖနက်လုံးဝမစီးရအောင်နော်ဟုတ်တယ်တချို့မေးတာရွှေဖနက်စီးကောင်းသလားဆိုယဟန်နဲ့ရွှေဖနက်မအဆက်ပါဘူးနော်ရွှေဖနက်ငွေဖနက်မစီးကောင်းပါဘူးနော်မစီးကောင်းဘူးနောက်ပျောက်ကြသောသားမွေးဖြင့်ပြုပြီးပြုအပ်သောသင်္ဘောကော်စောဒီအမွေးရှိရှိပေါ့တချို့ကော်စောကြီးတွေကအမွေးလက်လေးတက်လောက်ရှိတယ်ဟုတ်တချို့တထေးအိမ်တွေမှာသုံးတယ်နော်ကော်စောကြီးတွေအဲ့လိုအမွေးရှိရှိရှိတဲ့ကော်စောတွေကပန်းပျောက်တွေပေါ်ထားတာလေတချို့ချားတော့ချားပါသုံးခဲပါတယ်မြန်မာနိုင်ငံမှာတော့အဲ့တချို့တထေးကြီးတွေဆိုအိမ်တွေကိုဆရာတော်တွေဆုံးကပ်ပင့်တဲ့ခါမှာအဲ့ဒီကော်စောကြီးတွေခင်းထားတာအဲ့လိုအမွေးအရန်ရှိတဲ့ကော်စောပေါ့နော်အနည်းဆုံးလလေးတက်လောက်ရှည်တယ်ပေါ့ဒီနေ့ကတော့အဲ့လိုလောက်ရှည်တာတော့သိမရှိဘူးနည်းနည်းတော့တူရတူပါနော်အဲ့တော့လလေးတက်လောက်အမွေးရှည်တဲ့ကော်စောကြီးတွေကပန်းပျောက်တွေပါတွေနဲ့ပုံဖော်ထားတယ်ပေါ့အဲ့လိုကော်စောမျိုးတွေရဟန်းတော်တွေမသုံးကောင်းဟိုကာမဂုဏ်ခံစားလူသားနဲ့တူတယ်လေရဟန်းတော်တွေကဇိန်ခံတဲ့လူသားသားမှမဟုတ်တာရဟန်းတော်တွေကတမနာထံမှာရဟန်းအကျင့်ကိုကျင့်နေတဲ့သူတွေနဲ့ဒီဇိန်ခံကော်စောကြီးတွေကဘယ်လိုမှမအပ်ဆက်ဘူးအဲကြောင့်ဦးဇင်းတို့တန်ဃာတော်တွေကအဲ့ဒီကော်စောကြီးတွေမထိုင်ကောင်းနော်မထိုင်ကောင်းအဲ့တော့သင်းဘောကော်စောတရုတ်ကော်စောတို့သည်တရားဟောပန်လင်စွန်စားစရဲ့လူအိမ်လူအိမ်၌လူတို့ခင်းတီကိုကျင်၍နော်ဟိုလူပိုင်ပစ္စည်းအနေနဲ့တရားဟောပန်လင်မှာခင်းမယ်ဆိုတော့ခင်းလို့ရတယ်။နောက်စွန်စားစရဲ့ဒီမှာခင်းနိုင်ရတယ်လူတို့အိမ်မှာခင်းနိုင်ခင်းလို့ရတယ်။ကျောင်းမှာတော့မရအောင်ကျောင်းမှာလူလို့မရအောင်နော်။သုံးနေရာတော့ခင်းလို့ရတယ်။တရားဟောပန်လင်စွန်စားစရဲ့လူတို့ရဲ့အိမ်ဒီသုံးနေရာမှာတော့ခင်းလို့ရတယ်။ဘုန်းကြီးကျောင်းမှာတော့ကိုယ်ပိုင်လူလို့တော့မရအောင်။ကပိယအခင်းမခင်းပဲနဲ့အိတ်ချင်းဆိုတာကအကယ်၍ဘုန်းကြီးကျောင်းမှာအဲ့ဒီအခင်းတွေလှူမယ်ဆိုလို့ရှိရင်တဲ့အပေါ်ကနောက်တဲ့တစ်ထက်ထက်ခင်ပေးရမယ်။နော်မအပ်တဲ့အခင်းပေါ်မှာအဆက်တဲ့တခြားအရာခင်းလေးပါလို့ခင်းမယ်ဆိုရင်တော့အဆက်တဲ့နော်။အဲ့တော့ကပိယအခင်းကိုမခင်းပဲနဲ့အိတ်ချင်းထိုင်ချင်းကမအပ်ဒီကိုလွန်ကျူးကြော်နှူးချင်းဟူသောအာလိစီထံမှနော်။အဲ့ဒီကပိယအခင်းမခင်းပဲနဲ့ဆိုတော့အဲ့မအပ်တဲ့အခင်းပေါ်မှာအပ်တဲ့အခင်းကိုခင်းရင်တော့အဆက်တဲ့နော်။အဆက်တဲ့တော့ကိုပူခြင်းမျက်စိနာခြင်းတဲခြင်းနာစသောအနာဟုသောအကြောင်းမရှိပဲယဟန်တို့ထီးမဆောင်အပ်သည်ကိုစောင်းရှင်းဟုသောအာလိစီဓမ္မယဟန်တော်တွေကမြို့ထဲရောက်တဲ့ဟိုထီးမဆောင်ပါဘူးเนาะ
ရဟန်းတော်တွေကထီမဆောင်ကောင်းဘူးဘာတိဖြစ်ဖြစ်ရဟန်းတော်တွေကမြို့ထဲရွာထဲမှာထီဆောင်လို့မရအောင်ဒါပေမဲ့ရွှေချက်ခုနကကိုပူနာမျက်စိနာတဲရှင်နာအရန်နေပူလို့မခံနိုင်လို့နော်ထီဆောင်မှာဆိုဆောင်လို့ရတယ်နောက်ရှိသေးတယ်ဦးဇင်းတို့စာထဲမှာစီဝရဂုတ်တဲ့ထားရဆိုတာသင်္ကန်းနေမိုးဆုံမှာဆိုလို့သင်္ကန်းမိုးဆုံမှာဆိုလို့ထီဆောင်တာဆောင်ကောင်းပါတယ်အဲ့တော့ဒီမှာလည်းပဲဝိနည်းတော်ရကထီမဆောင်ပါဘူးဆိုမှလည်းရွှေချက်တော့ရှိတယ်ဒါကြောင့်ဆိုဒီမှာလည်းပဲထီဆောင်တဲ့သင်္ကန်းလည်းမပြင်းမနဲ့မဆောင်တဲ့သင်္ကန်းလည်းမပြင်းမနဲ့နော်ထီဆောင်တဲ့သင်္ကန်းတွေကိုသွားပြီးတော့ဝိနည်းမလေးဆောင်လို့မပြောနဲ့ပေါ့တို့တော့နေပူလို့တို့ဆောင်တာပေါ့နော်နေပူလို့တို့နေပူနဲ့မခံနိုင်လို့ထီဆောင်တာဆောင်လို့ရတယ်မဆောင်တဲ့သင်္ကန်းကိုလည်းမပြောနဲ့ဒီဖုန်းကြီးနေဟန်ဆောင်နေပါတယ်လို့မပြောနဲ့တို့လည်းတို့ဝိနည်းနဲ့တို့ထိနေတာနော်အဲ့တော့ဆောင်တဲ့ထီဆောင်တဲ့သင်္ကန်းကိုလည်းအပြစ်မပြောနဲ့မဆောင်တဲ့သင်္ကန်းလည်းအပြစ်မပြောနဲ့အဲ့တော့ဆောင်လို့ရတဲ့အကြောင်းတရားတွေရှိတယ်ကျမ်းမာရေးအရာထီဆောင်လို့ရတယ်နော်ဆောင်လို့ရတယ်နောက်ဆုံးတော့ကာရှင်ပြီးဆိုရှင်တိမုတ်ချင်းနဲ့ဆက်တော့ဆိုင်ကချေတဲ့ရုပ်သေးရုပ်ဆုံးဇက်ဘုံချေစတော့အလုံးစုံသောသဘင်မျိုးတို့ကိုမိမိပယောဂဖြင့်လဲမရှင်စေအပ်မရှင်စေရဆိုတာကမလောက်အောင်မလောက်ခိုင်းရအောင်နော်အဲ့တော့ဒီကတာတွေသချင်းဆိုတာတွေတိမုတ်တာတွေဘုံတွေဆိုင်တွေရုပ်သေးတွေအဲ့ဒါတွေကဘုံကြီးကိုယ်တိုင်ကမခိုင်းရအောင်တခါတလေဖျားပွဲတို့ဘုံကြီးပြန်ပွဲတို့မှာလေအာတခါကြီးနေဦးဇုံဆရာတော်ပြန်တော်မူသွားပြီဆရာတော်ပြန်ပွဲအနေနဲ့ဘာဇက်ငားမယ်ဘာပွဲငားမယ်ဘာဆိုင်ငားမယ်ပေါ့ဟာဒီနေ့ဦးဇုံတို့ဖျားပွဲမှာနပွဲပနေရကျင်းပါမယ်ဘလောက်ငားမယ်ဘုန်းကြီးနေကိုယ်တိုင်မခိုင်းရအောင်နော်အဲ့ဒီတီမုတ်ကဆိုတာတွေချို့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 ဦးဇုံတို့မွေးနေပွဲဘုန်းကြီးမွေးနေပွဲတို့နော်ဂုဏပူဇာနော်ဘုန်းကြီးဘွဲတစေရလို့ဂုဏပူဇာဘွဲတွေမှာဒီတီဆိုကခုံတာတွေလေမလောက်အောင်နော်ဘုန်းကြီးကအဲ့လိုမျိုးတွေမငားရအောင်မလောက်အောင်မခိုင်းရအောင်မိမိပြောကမဟုတ်တော့ကာချင်းတီဆိုချင်းတိမုတ်ချင်းတို့ကိုလည်းကြည့်ချုံနားထောင်ချင်းကိုမပြုတ်အပ်နော်သူများတွေဖြောဖြေတာကိုလည်းမကြည့်ကောင်းဘူးအဲ့တော့ဘုန်းကြီးကတားအမှာနော်ဒကာဒကာမတွေကလှုပ်ရှင်ပါတယ်ဆိုရင်တော့မဟုတ်ဘူးဆိုတော့ခွင့်မပြုတ်အောင်ရှင်မယားတပည့်တို့ဆရာတော်ပြန်ပွဲမှာပွဲဘယ်နဲ့ရလှုပ်ရှင်ပါတယ်ဆိုရင်တော့မဟုတ်ဘူးဘုန်းကြီးတို့ကတားအမှာအဲ့ဒကာကြီးတွေဒကာမကြီးတွေယဟန်းနဲ့ပွဲဆိုတာမအပ်ဆက်ဘူးမလှုပ်ပါနဲ့အဲ့တော့တရားပွဲတော့ပဲလှုပ်ပါပထမ်းပွဲလှုပ်ပါအဲ့လိုမျိုးတော့ဆိုရင်ကောင်းတယ်နော်အဲ့ကြောင့်ကိုယ်တိုင်လည်းမခိုင်းရဘူးသူများကလာချောက်ခိုင်းရင်လည်းလက်မခံရဘူးသဘောမတူအောင်တားမြစ်ရမယ်နော်တားမြစ်ရမယ်အဲ့တော့ဘုန်းကြီးကမကြည်ကောင်းဘူးကြည့်ရင်အပြစ်ရှိတယ်နော်နားမထောင်ကောင်းဘူးနောက်ရာဂစသောကိလေသာပွားချောင်းဖြစ်သောကုသိုလ်အညို့ကိုဖြက်စီးတတ်သောသာသနာတော်၏စန့်ကျင်ဘက်ဆုညော့တဲ့ဘွယ်ဖြစ်သောသဘင်ခံရှင်ဗရတမင်းစသည်ကိုပြောဟောနာခံရှင်လက်ခုပ်တီးရှင်ဒီထားတော့ကျွန်တော်တို့တချို့တချို့ပွဲတွေမှာဘုန်းကြီးတွေအောက်ကလက်ခုပ်တီးပေးတာတယ်နော်မလိုကောင်းဘူးနော်တခါတလေဦးဇင်းတို့တွေ့တယ်နော်အဲ့ဒါမျိုးတွေရဟန်းတော်တွေလက်ခုပ်တီးတာမအပ်ဆက်ဘူးနော်မအပ်ဘူးစီပုတ်တီးခြင်းအိုးစီတီးခြင်းကကြည်တယ်တို့ကိုကစေခြင်းတန်ချောင်းကစားအယိုးစေးကစားခြင်းဝါထောင်ကစားခြင်းဖဲရိုက်ချုပ်မေးတယ်ဘုန်းကြီးဖဲရိုက်ကောင်းတလားလို့မေးတယ်နော်ဘုန်းကြီးဖဲရိုက်လို့မရအောင်နော်ငါအန်စာအန်ခတ်အန်စာတုံးကစားတာစစ်တူရင်ကစားတာနော်ချက်ထိုးတာလေနော်ဘုန်းကြီးချက်ထိုးလို့ရလားမေးတယ်ဘုန်းကြီးချက်ထိုးလို့မရအောင်နော်စစ်တူရင်ကစားလို့မရအောင်နောက်စင်တိုက်မြင်းတိုက်ကျွဲတိုက်နွားတိုက်စိတ်တိုက်တိုးတိုက်ကြက်တိုက်ဘုန်းကြီးကြက်တိုက်လို့ရသလားဘုန်းကြီးလည်းကြက်တိုက်လို့မရအောင်နော်အဆုံနဲ့နော်သူကကြက်တိုက်ရှင်ဘုန်းကြီးမအပ်စားဘူးခါတိုက်ជីသားရိုက်နော်နောက်တစ်ခါဒုတ်ပေါက်ជីသားရိုက်ဆိုတာဦးဇင်းတို့ငငယ်တုန်းကတော့ဟိုဒုတ်နဲ့ရိုက်တဲ့ကစားတာပေါ့နော်ဟိုခရက်ကစ်လိုပုံစံမျိုးတင်တယ်နော်ခရက်ကစ်လိုပေါ့အဲ့တော့ခေါင်းသီးရိုက်လည်းပါရနော်ခေါင်းသီးရိုက်လည်းပါဘုန်းကြီးခေါင်းသီးရိုက်လို့မရအောင်နော်ဘုန်းကြီးခေါင်းသီးရိုက်လို့မရအောင်နောက်တစ်ခါလက်ဝိတ်တက်ကစားရှင်နော်လက်ဝိတ်ထိုးတာရင်နော်ဘုန်းကြီးထိုးလို့မရအောင်နောက်သူများလက်ဝိတ်ထိုးတယ်ဘုန်းကြီးလို့မရအောင်နော်ပြောမင်းလေဘုန်းကြီးလက်ဝတ်ထိုးတာကကြည့်လို့ရလားလို့မေးတယ်ကြည့်လို့မရအောင်နော်လက်ဝတ်ထိုးကြည့်လို့မရအောင်စစ်တိုက်ခြင်းဘိုးရိပ်တွက်ခြင်းစစ်တီစုဆောင်းခြင်းစင်မြင်းယထာခြေတဲ့တို့ကိုကြည့်ရှုခြင်းဒီစည်ရေးပြတာလေဦးဇင်းတို့တခါတလေရှိတယ်နော်နိုင်ငံတော်တွေမှာစည်ရေးပြတာလို့ပါတက်မတော်နေလို့ပါလို့ပါလေရဟန်းတော်တွေမကြည့်ကောင်းဘူးနော်တီဗီကလာတာတော့အင်တာနက်ကလာတာတော့မကြည့်အောင်နော်ဒါတွေကဒီနိုင်ငံတကာစည်ရေးပြတာတွေရှိတယ်လေဒီလေတက်ကြီးရေလေတက်မတော်တွေစည်ရေးပြတာတွေရှိတယ်ဘုန်းကြီးတွေအဲ့ဒါမကြည့်ကောင်းဘူးနော်ဟိုအရှင်မြတ်ဒါနေစာသီလဟိုပါပေါ့နော်တချင်းဆိုတာမဟုတ်ဘူးလေတချင်းဆိုတာမဟုတ်ပေမဲ့လည်းမကြည်ကောင်းတဲ့နေမှာပါတယ်နော်စေရေးပြတာတွေကယဟန်တွေမကြည်ကောင်းဘူးခုနလက်ဝိတ်ပွဲတွေယဟန်တွေမကြည်ကောင်းဘူးဒီနှစ်ခေတ်ဘောလုံးပွဲလည်းယဟန်တွေကြည့်လို့မရဘူးနော်တချို့ဘောလုံးပွဲကြည့်လို့ရတာမေးတယ်ယဟန်တွေဘောလုံးပွဲမကြည်ကောင်းပါအောင်နော်အဲ့တော့ကစားနီးအမျိုးမျိုးသည်ဦးဇင်းတို့ဒီသီလခန့်တန်းမှာစူလသီလဆိုတာရှိတယ်နော်စူလသီလဦးဇင်းတို့မဟာသီလစူလသီလမေဇိမသီလလို့သီလ၃မျိုးဟောထားတာရှိတယ်ဒီအဲ့ထဲမှာကစားနီးမျိုးစုံပြီးဒီဆူလာတီလာထဲမှာပါတယ်အဲ့တော့ကစားနီးအမျိုးမျိုးတွေရဟန်းတော်များကိုယ်တိုင်လည်းမကစားကောင်းဘူး
သူများကစားတာကိုလည်းမကြည့်ကောင်းဘူးအဲကြောင့်ဒီနေ့ခေကစားနည်းအမျိုးမျိုးနော်ဘယ်ကစားနည်းမျိုးကိုမှရဟန်းတော်တွေမကြည့်ကောင်းပါဘူးနော်ကစားနည်းဘယ်ကစားနည်းကိုမှရဟန်းတော်တွေမကြည့်ကောင်းဘူးမအပ်စပ်ဘူးနော်ဥစ္စာတော်တတိထားရမယ်ဒါနော်နောက်ဘာပါသေးလဲဆိုတော့မီးဖြူမီးဝါစားတော့မီးမျိုးမီးပဒုံးစားတော့ရှူမီးမျိုးမီးအိမ်ပြန်မီးအိမ်ပြန်ဒီနေ့ခေတ်ဆိုမီးပုံပြန်မီးပုံပြန်မအပ်စပ်ဘူးနော်ချွတ်တက္ကရာမတွေကဘုန်းကြီးတွေကိုတည်င်းကျွတ်ဆိုမိဘုံပြန်သွားထူတာရှိတယ်မအပ်စပ်ဘူးနော်ဒါတက္ကရာမတွေတီးတင်လို့ရှယ်တော်ကြီးများကဟောဒီဓမ္မဝိနည်းပြန်တိုင်းတိုင်းမှာထည့်ရေးထားတာနော်ဒါသူတို့မှာဆရာတော်ကြီးတွေကိုယ်တိုင်ကအတီးပြထားတဲ့ဥစ္စာနော်အဲ့တော့မီးအိမ်ပြန်မအပ်စပ်ဘူးအဲ့တော့မိဘုံပြန်ရဟန်းတော်တွေမလွတ်ကောင်းဘူးနော်နောက်တို့တုံးချွတ်ဖြောက်ခွဲစားတော့အလုံးစုံတော့အမှုသည်ဖြောက်ဖောက်တော့ပါနော်တက္ကရာမတွေမှတ်ထားနော်ကျွန်တော်ရဟန်းတော်တွေဖြောက်ဖောက်ရလာဆိုမရဘူးနော်ဖြောက်ဖောက်တာတွေမရဘူးမီးရှူမီးပန်းတွေမအပ်စပ်ဘူးအချို့အဲ့ဒါဘာထိမ့်မညာထိမ့်မဆိုတော့မီးရှူမီးပန်းတွေလွတ်တာရှိတယ်လူတွေကတော့လုတ်ပေါ့ရဟန်းတော်တွေမလုတ်ကောင်းဘူးနောက်ဥပုပ်တဲ့တွေလည်းဆိုင်တယ်နော်ဥပုပ်တဲ့တွေလည်းဒါမလုတ်အောင်နော်အဲ့တော့ဗျာဟိုးဖောက်တာမီးရှူမီးပန်းတွေနောက်မီးဝုံးပြန်လွတ်တာတွေနော်အဲ့ဒါတွေရဟန်းတော်တွေနဲ့မအပ်စပ်ဘူးတဲ့ဘယ်ထဲမှာထက်တယ်လဲဆိုတော့ဝိတုကတဲ့နော်နိစ္စဂီတဝါရိဒဝိတုကလေဝိတုကထဲမှာပါတယ်တဲ့သာသနာတော်ရဲ့စူးညောက်တဲ့ဖွဲသာသနာတော်ရဲ့စူးညောက်နဲ့တူတယ်နော်ဝိတုကဆိုတာစူးညောက်သာသနာတော်ရဲ့စူးညောက်တဲ့ဖွဲဖြစ်တဲ့အတွက်ကြောင့်တဲ့ရဟန်းတို့မအပ်မဆက်သောအမှုကိုလွန်လျက်နော်လွန်ကျူးကြော်နင်းပြုလုပ်၍ကြီးကျူးနားထောင်ခြင်းဟူသောအာလိစီထံမှကိုယ်တိုင်လည်းမလုပ်ရဘူးသူများတွေလုပ်တာကိုလည်းအာမပေးရဘူးမကြည့်ရဘူးနော်ကြည့်တယ်ဆိုရင်ဒါနိစ္စဂီတဖြစ်တယ်နော်တီလာကျိုးတယ်ပေါ့မျက်နာရဟန်းတို့သည်မျက်နာရဟန်းတို့သည်လှေလောလောင်းလောပြုပြင်၍ကစားလိုသောစိတ်ဖြင့်ထိုမှဤမှမတော်လာအပ်သည်ကိုတွားလာခြင်းဟူသောအာလိစီထံမှဘုံကြီးတွေလှေကစားလို့မရဘူးနော်ဟိုလေလော်တန်းကစားတာပေါ့ဟိုတချို့မေးတယ်ပေါ့ဥစဉ်နေလေလော်လို့ရသလားလို့မေးရင်ဟိုဘက်ကဲဒီဘက်ကန်ကူးတာတော့လေလော်ကောင်းပါတယ်နော်အပျော်စီးတာပေါ့တချို့ကန်တော်ကြီးလိုဟာမျိုးမှာလေလော်တန်းအပျော်တန်းစီးတာပေါ့နော်အဲ့တော့အပျော်တန်းလေလော်စီးတာတော့ရဟန်းတော်တွေမအပ်စပ်ဘူးဟိုဟိုဘက်ကန်ကူးတယ်ဟိုလေလော်တဲ့သူမရှိလို့ဘုန်းကြီးကိုယ်တိုင်ပဲလော်သွားတာမျိုးပေါ့နော်အပ်စပ်ပါတယ်နော်ဘုန်းကြီးကိုယ်တိုင်လေလော်တာအပ်စပ်တယ်ဒါပေမဲ့အပျော်လေလော်တာတော့မအပ်စပ်ဘူးအဘသင်းနော်နောက်ဘာလဲဆိုတော့ယာဝဇီဝိကဖြစ်သောကွမ်းစေးတို့ကိုတဲ့ဥစ္စလို့မနေ့ကလည်းဒကာကြီးဒကာမကြီးတွေမေးကြတယ်ကွန်းရနဲ့ဆေးကနော်ဆေးဆိုတာကဆေးရွက်ကြီးတွေလေဆေးရွက်ကြီးဆေးရွက်ရှေ့တောင်ဆရာတော်ကြီးတွေဆေးရွက်ငုံတယ်ပါဇက်ထဲမှာအဲ့တော့အဲ့လိုဆေးရွက်ငုံကောင်းသလားပေါ့ကွန်းစားကောင်းသလားလို့မေးကြတယ်အဆက်တယ်နော်ယာဝဇီဝိကဆေးထဲမှာပါတယ်ယာဝဇီဝိကဖြစ်သောကွမ်းစေးတို့ကိုနေလွဲအခါအနာဟုသောအကြောင်းမရှိဘဲသုံးဆောင်ခြင်းကအကက်ခံခြင်း၎င်းဥစ္စလို့ကွန်းရွက်ရဲ၊ကွန်းသီးရဲ၊ထုံးရဲ၊ဆေးရွက်ကြီးရဲ။အဲ့ဒါအဲ့ဒီလေးမျိုးကဆေးထဲမှာပါတယ်။ဟိုဒီနေ့ခေတ်ကွန်းရတွေတော့ဘာတွေပါလဲမသိဘူးနော်။ဒီနေ့ခေတ်ကွန်းရတွေကမျိုးစုံပဲပါတယ်နော်။ဦးစင်းလည်းနားမလည်ဘူး။ဟိုဒီခေတ်ကွန်းရတွေဘာတွေမှမသိဘူး။အဲ့တော့ဦးတို့သိတာကရှိကတုံးကကွန်းသီး၊ကွန်းရွက်၊ထုံး၊ဆေးရွက်ကြီး။အဲ့ဒါတွေကတော့အဆလာမင်အဆက်တက်။ဒါပေမဲ့သူကမနက်ပိုင်းအဆက်တာ။မနက်ပိုင်းကိုကွန်းငုံလို့ရတယ်နော်။မွန်လွယ်သွားပြီဆိုလို့ရှိရင်ဦးဇနုဝင်းဤတစ်ခုကဘာရှိလဲဆိုတော့ကွန်းရွက်ဒီဆေးမှန်တယ်အဲ့ဒါဆေးဆိုရင်ညနေဘက်စားလို့မရဘူးလားဆိုတော့ယောဂါရှိမှစားလို့ရတယ်နော်ဘယ်ဆေးမဆိုနော်ဦးဇနုကပ္ပိယတင်တယ်မှာလဲဦးဇနုပြောခဲ့ပါတယ်ဆေးမှန်တယ်များဘယ်ဆေးမဆို12နာရီကြော်သွားလို့ရှိရင်စားလို့မရဘူးစားကျင်တယ်ဆိုရင်အကြောင်းပြပေးရမယ်ပိစ္ဆဝကနာအစင်ချင်းမယ်ဥပမာဦးဇနုပါရာစီတာမောတောက်မယ်နော်ပါလာစတမောစေးတော့မယ်အဲ့ဒါဆင်ရှင်းရမယ်ငါဘာဖြစ်လို့တော့မလဲဩငါမကိုပူးနေတယ်အဖျားရှိတယ်အဖျားကျသွားအောင်လို့ကိုပူတတ်တာသွားအောင်လို့ငါဒီပါလာစတမောတော့မယ်ပေါ့အဲ့ဒါဆိုရင်တော့လို့ရတယ်အကြောင်းရှိတယ်နော်စတုမလူစားမယ်ညနေပဲစတုမလူစေးတဲ့မှာပါတယ်စားလို့ကောင်းလို့စားမယ်အကြောင်းမရှိဘူးစတုမလူစားနိုင်တယ်ကိုပါအကြောင်းမချက်မရှိဘူးအာစတုမလူစားမယ်ဆိုရင်အဲ့ဆိုရင်ဒါမအပ်စပ်ဘူးဘာလို့မအပ်စပ်လဲဆိုတာစတုမလူစေးပဲလေဘာလို့မအပ်စပ်လဲမင်းယောဂါမရှိလို့ဟုတ်ပြီနော်။အဲတော့ဆေးဖြစ်တိုင်းရဟန်းတော်တွေဒီစားခွင့်မရှိဘူး။ဆေးဖြစ်တော်လည်းပဲစားမယ်ဆိုလို့ချင်းဘာဖြစ်ရမလဲ။အကြောင်းရှိရမယ်။အကြောင်းရှိရ။အခုလဲကွန်းရွက်ထုံးကွန်းသီးဆေးရွက်ကြီးဆေးမှန်ပါတယ်။ညနေဘက်စားမယ်ဆိုရင်အကြောင်းပြပါ။ဒီကွန်းရွက်ဘာလို့စားမလဲ။ဒီထုံးကိုဘာလို့စားမလဲ။ဒီကွန်းသီးကိုဘာလို့စားမလဲ။အကြောင်းပြပါ။အကြောင်းပြမရှိဘဲနဲ့စားရင်အကက်ခံကလေးကအဘက်တင်ပြီ။ဒကာရဲတို့ကကွန်းလာကတ်တယ်အကက်ခံလိုက်တာအဘက်တင်ပြီ။အကြောင်းမရှိဘဲနဲ့အကက်ခံတယ်နော်အဘက်တင်တယ်။ဆိုင်လေအဘဒင်းနော်အကြောင်း
အဲ့တော့ခုနကနော်ဂျာမစီဘီကဖြစ်တော့ကွမ်းစေးတို့ကိုနေလွဲအခါအနာဟုသောအကြောင်းမရှိပဲသုံးဆောင်ခြင်းကအကက်ခံခြင်းနဲ့၎င်းမျိုးတိုင်းမျိုးတိုင်းနဲ့၎င်းသူကစားတိုင်းစားတိုင်းနော်မျိုးချာတိုင်းမျိုးချာတိုင်းကိုဝိကံလာဘောဇနာတိတ်ခါဘောဤအန္တရာပတ်ဖြင့်ဒုက္ကအဘက်သင့်သည်ဒုက္ကအဘက်သင့်တယ်နော်ဘယ်တိတ်ခါဘောလဲမင်းဝိကံလာဘောဇနာတိတ်ခါဘောအရာဒုက္ကအဘက်သင့်တယ်ဘာဖြစ်လို့ तू ပါစိရဘက်မသိဘူးဘာလို့လဲဆိုတော့ तू ဆွမ်းမဟုတ်လို့ဆွမ်းမဟုတ်တဲ့အတွက်ကြောင့်ပါစိရဘက်တော့မသိဘူးဟိုညစာတွေဘာတွေစားရင်တော့ပါစိရဘက်သင့်တယ်ဝိကံလာဘောဇနာကအဲ့တော့ဆေးဆိုလို့ရှိရင်တော့အကြောင်းမရှိမဲနဲ့စားရင်ဒုက္ကအဘက်သင့်တယ်ယမန်နေ့၌အကက်ခံပြီးတော့ကွမ်းစေးတို့ကိုမနေ့ကအကက်ခံတာနဲ့ကွမ်းရွယ်စေးနန်းတဲ့အခါ၌အနာဟုသောအကြောင်းမရှိပဲအာဟာရအလို့ငါခံယူခြင်းမျိုးချင်းတို့၌တဏှိတိကာရသိခါပုတ်ဤအန္တရာပတ်ဖြင့်ဒုက္ခပဲသင်သည်ဟိုမနေ့ကအကက်ခံတဲ့ကွမ်းရွယ်နဲ့ဒီနေ့စွမ်းနဲ့ရောဝင်သွားပါဇက်ထဲမှာလေဥမာပေါ့ကွမ်းစားပြီးတော့ပါဇက်သွားမတိုက်ထားဘူးပါဇက်မှာဟိုကွမ်းရွက်တွေကွမ်းကြီးတွေကပ်နေတယ်အဲ့ဒါကိုနောက်တစ်နေ့စွမ်းစားတဲ့အခါမှာစွမ်းနဲ့ရောသွားတာအဲ့ဆိုရင်အဘက်တင်တယ်အဲကြောင့်ကျွန်တော်ယဟန်တော်များဟာစွမ်းစားပြီးတိုင်းစွမ်းစားပြီးတိုင်းသွားတက်ရတယ်နောက်တနေ့မကူးအောင်လို့နောက်တနေ့ကူးသွားလို့ရှိရင်ပါဇက်ထဲမှာရှိတဲ့ဟာဝင်သွားရင်အဘက်တင်တယ်ဒါကြောင့်ကျွန်တော်ဆော့ရနာကြီးမထိုးခင်သွားတက်ရမယ်နော်ယဟန်တော်တွေကသွားတက်ကိုတက်ရတယ်ဟိုဒုလဘတွေဘာတွေဝင်လို့ရှိရင်သိတာပေါ့နော်သွားတက်ရအောင်နော်ဟုတ်လားနော်ထိုးကွမ်းဖက်ဆေးဖက်ကွမ်းတိဖက်မကင်းသောခံတွင်းဖြင့်စွမ်းစားသောအာမိသကိုစားသောအခါမျိုးတိုင်းမျိုးတိုင်းတဏှိတိပါစေအဘသင်သည်အဲ့ဒီပါဇက်မှာကွမ်းနေနဲ့စွမ်းနေနဲ့ရောဝင်သွားရင်အဲ့ဒါအဘသင်တယ်နော်ပါစေအဘသင်တယ်စွမ်းစားပြီးအာမိသမကင်းသောခံတွင်းဖြင့်ကွမ်းစေးတို့ကိုသုံးဆောင်သောအခါတို့၌လည်းမျိုးတိုင်းမျိုးတိုင်းတဏှိတိပါစေအဘသင်သည်နေလွဲအခါယမန်နေ့ကအကက်ခံပြီးသောကွမ်းစေးတို့ကိုအနာဟုသောအကြောင်းမရှိဘဲသုံးဆောင်ခြင်းကခံယူရ၌မျိုးရတို့၌ဝိကာလဘောဇနာသိက္ခာပုတ်တဏှိတိကာရသိက္ခာပုတ်နှစ်ပုဒ်တို့ဖြင့်ဒုက္ခအဘယ်နှစ်ချက်သင့်သည်ဖြစ်၍နော်ဘုရားတို့မနေ့ကအကက်ခံထားတဲ့ကွမ်းရွက်တွေဆေးတွေကိုနော်ဒီနေ့ဘုရားတို့စွမ်းနေနဲ့ရောဝင်သွားလို့ရှိရင်ဝိကာလဘောဇနာသိက္ခာပုတ်ရလဲအဘယ်သင့်တယ်တဏှိတိကာရသိက္ခာပုတ်ရလဲအဘယ်သင့်တယ်တဲ့ဒါကြောင့်ယမန်နေ့ကအကက်ခံသောကွမ်းဆေးတို့ကိုအကြောင်းမဲ့အချင်းခတ်သိမ်းမသုံးဆောင်အပ်ထိုနေ့အကက်ခံသောကွမ်းဆေးတို့ကိုနေလွဲအခါအကြောင်းမဲ့မသုံးဆောင်အပ်သည်ကိုသုံးဆောင်ခြင်းဟူသောအလေးစီထံမှနော်။နောက်ဥခေါင်းပူနာကုတ်ဟီချောင်းဆိုးကြီးအနာထိတ်ကန်နာဟူသောအကြောင်းမရှိဘဲအခိုးတန်စိတ်လိတ်တို့ကိုမတောက်မရှူအပ်။ဒါလည်းဒီနေ့ကမေးတယ်ဥစဉ်ကယဟန်တော်တွေစိတ်လိတ်တောက်လို့ရလားလို့မေးတယ်။စိတ်လိတ်ကမြတ်စွာဘုရားလက်ထက်တုန်းကမြတ်စွာဘုရားကဒီချောင်းဆိုးနာတို့ထိတ်ကန်နာတို့ကြောင့်အခိုးရှူခွင့်ပေးထားတယ်။ဒီဆေးရွက်ကြီးရဲ့အခိုးကိုရှူလိုက်လို့ရှိရင်အဲ့ဒီကိုပူနာတို့ထိတ်ကန်နာတို့ကကောင်းသွားတော့ဆေးအဖြစ်မျက်စောပြရှူလို့ရတယ်အဲဒါကိုအကြောင်းပြုပြီးတော့တချို့ဆရာတော်ကြီးများကဟိုဆေးလိတ်တောက်လို့ရတယ်ဆိုပြောကြတယ်ဒါကဒီနှစ်ခေတ်ဆေးလိတ် secret မဟုတ်ဘူးเนาะ secret မဟုတ်ဘူးဆေးရွက်ကြီးတွေကိုရစ်ရှိကနောတော့ရွာနေမှာဆေးရွက်ကြီးတွေလိတ်ထားတာရှိတယ်အဲ့ဒီဆေးရွက်ကြီးတွေကကျန်းမာရေးကောင်းစေတယ်အဲ့ဒါမျိုးဆိုရင်တော့ယောဂါရှိရင်တော့ရှူပေါ့เนาะအခိုးကိုတမင်တကာဇိမ်ခံမှုမဟုတ်ဘူးเนาะကျန်းမာရေးအရာအခိုးရှူလိုက်တဲ့သဘောအခိုးရှူတဲ့သဘောအဲ့ဒါရတယ်ဒီနေ့ကစီးကရက်တွေကတော့မရဘူးเนาะဖခင်ခွင့်ပြုတဲ့ထဲမှာမပါဘူးဒီနေ့စီးကရက်တွေကဇိမ်ခံတဲ့သဘောဖြစ်နေတယ်เนาะအဲ့တော့စိတ်လိတ်တွေကိုမတော့မချူအပ်ယမန်နေ့ကအကက်ခံသောအခိုးတန်စိတ်လိတ်ထိုနေ့အကက်ခံသောအခိုးတန်စိတ်လိတ်တို့ကိုတောက်ချူသောယဟန်အားကွမ်းစည်း၌စွဲခဲ့ပြီးသည့်အတိုင်းအဘဲတင့်တီကိုမချောင်ကျင်ပဲပြုကျင့်ကျွလို့ရှင်ဟူသောအားလေးစီတမဆိုတော့ဒါကစိတ်လိတ်တောက်တဲ့အခါမှာဗဇက်ထဲမှာစိတ်လိတ်အခိုးတွေစိတ်လိတ်ကြီးတွေကတ်သွားတယ်အဲ့ဒီဆက်လိတ်ကြီးတွေကစွမ်းနဲ့ရောပြီးတော့ဝင်သွားမယ်ဆိုရင်အဘက်တင်တယ်မနေ့ကဆက်လိတ်တောက်လိုက်တယ်ဆက်လိတ်ကြီးတွေကတ်နေတယ်ဒီနေ့စွမ်းနေတဲ့ပါဇက်ထဲကိုဝင်သွားရင်အဘက်တင်တယ်ဒါကြောင့်ဆက်လိတ်အကြောင်းမရှိဘဲနဲ့မတောက်တင်ဘူးပေါ့နော် secret ကတော့လုံးဝမတောက်တင်ပါဘူးထင်ရှားရှိသောယဟန်ကိုမပန်ချားမှု၍ရှောင်းတခင်ပြုတ်ရသောကိစ္စမရှိဘဲနေလွဲအခါမြို့တွင်းရွာတွင်းသို့မဝင်အပ်သည်ကိုဝင်ရှင်းဝင်သောအလေးစီတမဘုရားတို့ယဟန်တော်ဒီမှာကစရဏာကြီးကြော်သွားပြီဆိုရင်လေရွာတဲကိုအကြောင်းမရှိဘဲနဲ့မဝင်ရဘူးဆိုတော့ယူရီးယားနိုင်ငံတော့အတူယူဖို့ကောင်းတယ်ယူရီးယားနိုင်ငံကသူကစရဏာကြီးနောက်ပိုင်းမြို့တဲရွာတဲမှာဥစဉ်နေတွားလာတယ်ဆိုတော့တော်တော်ရှားတယ်ကိုကြောင်းမှာပဲကိုနေတယ်အရန်ကိစ္စရှိမှရေးကြီးမှသာတွားကြတာများတယ်နော်ဥစဉ်တော့မြန်မာနိုင်ငံမှာတော့တော်တော်များများမြို့တဲရွာတဲကိုထွက်ကြတာများတယ်နော်ကလေးတွေဥစဉ်လေးတွေကိုရင်လေးတွေရွာမြို့တဲရွာတဲမှာချက်သွားနေကြတယ်အဲ့တော့ဝင်းနေတော်မှာလည်းခွင့်မပြုဘူးနော်
ဆရနာရေနောက်ပိုင်းမြို့ရဲရော်တဲ့ကိုဝင်မယ်ဆိုလို့ရှိရင်ကိုရဟန်းတစ်ပါးပါးကိုအတိပေးချက်ထားရတယ်။ရှင်မယားတပည့်တော်ဒီကိစ္စရှိလို့ရော်တဲ့ကိုဝင်ဖို့အတွက်ရှင်မယားအတိပေးပါလေချက်ထားရတယ်။အဲ့တော့အကြောင်းမဲ့တတ်တဲ့တော့မဝင်ရဘူး။ရော်တဲ့ကိုသွားမယ်ဆိုရင်တပါးပါးကိုမှာခဲ့ရတယ်။နော်အတိပေးခဲ့ရတယ်။အဲ့တော့ဆရတို့ရေနီကုန်းချုပ်ပြီနော်။နီကုန်းချုပ်လို့အရန်ကောင်းပါလေ
န်းတွေလည်းမလောက်ရဘူးဒကာဓမ္မတွေလည်းအားမပေးရဘူးတာသနာဖြတ်တဲ့အမှုတွေဖြစ်တယ်ပေါ့နော်ဤသောစာသောအာလိစီအဖြစ်ကိုပြုတတ်သောတိတ်ခဘုဒ္ဓကိုလေးစားမမူတပ်ပိညုဖျားရွှေမျက်နာတော်ကိုမထောက်မညာတသက်လျာမြလက်ပူသောတက္ကာရကိုငဲ့၍ဖျားရဲ့မျက်နာကိုမငဲ့ဘူးနော်ကိုယ့်ရဲ့တကိုးရေးတကာရချမ်းသာရေးကြီးပွားရေးကိုပဲကြည့်တယ်နော်တပ်ပိညုရွှေမျက်နာတော်ကိုမထောက်မညာတသက်လျာမြလက်ပူသောတက္ကာရကိုငဲ့၍ယဟန်ကောင်းတို့၏အသွင်အပြင်အဝတ်အစင်ကအရဟတတဇမြတ်သောအဝတ်နော်အကျင့်ကသာသနာတော်ရဲ့စူးညောင်းခလုတ်ရုပ်မာလာသောအကျင့်ဖြစ်၍ဆိုလိုတာကအကျင့်နဲ့အဝတ်ကမလိုက်ဘူးဒီယူနီဖောင်းကသူတော်ကောင်းတို့ရဲ့ယူနီဖောင်းနော်ဒီအဝတ်ကိုဝတ်ရင်ဒီအဝတ်နဲ့လိုက်တဲ့အကျင့်ကိုဦးဇင်းတို့ကျင့်ရမှာနော်ဒါစတဲ့စင်မင်းလည်းဒီစကားပြောခဲ့တယ်နော်ဦးဇင်းတို့စတဲ့စင်မင်းဇက်ကိုနည်းနည်းပြန်ဖတ်ကြည့်လိုက်လို့ရှိရင်ဒီစကားတွေပါတယ်နော်ဒီဝတ်စုံဒီယူနီဖောင်းဒီသူတော်ကောင်းတို့ရဲ့ယူနီဖောင်းဖြစ်ပါတယ်လူတွေကဘလို့နားလည်ထားတယ်ဆိုရင်ဒီယူနီဖောင်းကိုမြင်လိုက်တာနဲ့ဒါသူတော်ကောင်းလို့ပဲနားလည်ထားတယ်ဒီတော့လူအများနားလည်တဲ့သူတော်ကောင်းဖြစ်ဖို့အတွက်ဦးဇင်းတို့ဒီယူနီဖောင်းနဲ့လိုက်တဲ့အကျင့်ဦးဇင်းတို့ရဟန်းတကားတွေကျင့်ရမယ်နော်အဲ့တော့အခုဘလို့ဖြစ်နေလဲဆိုတော့အဝတ်ကသူတော်ကောင်းတို့ရဲ့အဝတ်ကျင့်နေတာကသူတော်ကောင်းရဲ့အကျင့်မဟုတ်ဘူးเนาะဒါကြောင့်မပြောတယ်လဲဆိုတော့เนาะအသွင်အပြင်အဝေစားကအရဟတတဆမြတ်သောအဝတ်အကျင့်ကသာသနာတော်ရဲ့စူးမြောင်းခလုတ်ရုပ်မာလာသောအကျင့်ဖြစ်၍သာသနာတော်ကိုဖြည့်စည်တတ်သောအာလိစီပုဂ္ဂိုလ်တို့ကိုတဲ့เนาะအဲ့ဒီအာလိစီပုဂ္ဂိုလ်များเนาะခုနကဗုဒ္ဓရဲ့ဝီနီးတော်ကိုမလိုက်နာရှုပေါက်နေတဲ့ပုဂ္ဂိုလ်များကိုတဲ့အာပိအာမြောက်ပူဇော်လူတန်းသူတို့သည်နော်အလင်းဇီနီပေါင်းဖက်၍သာသနာတော်ကိုဖြတ်စည်းသည်မြည်လေသောကြောင့်တဲ့တစ်ခါပြန်ဖတ်ပြမယ်နော်ဦးဇင်းစကားမဟုတ်ဘူးနော်ဒါချမ်းကလေးကျုံဆရာတော်တို့ရေးထားတဲ့စကားနော်ဘာပြောတယ်လဲဆိုတော့နော်သာသနာတော်ကိုဖြတ်စည်းတတ်သောအလင်းဇီပုဂ္ဂိုလ်တို့ကိုအာပိအာမြောက်ပူဇော်လူတန်းသူတို့သည်အလင်းဇီနီပေါင်းဖက်၍သာသနာတော်ကိုဖြတ်စည်းသည်မြည်လေသောကြောင့်နော်အဲ့လိုမကောင်းတာတွေလုပ်နေတဲ့ပုံကိုကိုအားပေးအားမြောက်လုပ်တာဟာသာသနာတော်ကိုဖြည့်စည်ရရောက်တယ်နော်ဒါကြောင့်တဲ့အမိတော်ပါရှိသည့်အလိစီဓမ္မတို့ကိုလွန်ကျူးကြော်နင်း၍ကျင့်နေသောအလိစီပုံကိုတို့ကိုရွှေမြို့တော်မှစပြီဆိုတော့မန္တလေးနေပြီတော့နော်မန္တလေးနေပြီတော့ကနေစပြီတော့နိုင်ငံတော်အတွင်းအရရက်မြို့ကြီးရွာနေလူတို့မကိုးကွယ်မလူတန်းကြစေနှင်းတဲ့နော်ဒီနိုင်ငံတော်ဝန်းလုံးဒီလိုအကျင့်တွေကိုကျင့်နေတယ်ဆိုရင်မကိုးကွယ်ကြပါနဲ့မလူတန်းကြပါနဲ့သာသနာဖြည့်ရာရောက်တဲ့အတွက်ကြောင့်ဆိုတော့နော်မြို့ရှင်ရွာရှင်တို့ကမြို့ရွာနေလူတို့ကိုနိုင်နင်းအောင်တားမြစ်စေမြို့ရှင်ရွာရှင်ဆိုတာကဒီနေ့ခေတ်ဆိုရင်တော့အုပ်ချုပ်ရေးမှုတို့မြို့နယ်မှုတို့နော်တိုင်းမှုတို့ပေါ့နော်ဒါသူ့ရဲ့အာဏာဆက်ရှိတဲ့ပုံကိုယ်တွေပေါ့နော်လုပ်ခွင့်ရှိတဲ့ပုံကိုယ်တွေမြို့ရှင်ရွာရှင်တို့ကမြို့ရွာနေလူတို့ကိုနိုင်နင်းနင်းတားမြစ်စေနော်ကိုယ့်လူကိုထိန်းရမှာနော်အချို့မျိုးကလည်းကိုယ့်လူတွေကိုနိုင်အောင်ထိန်းမင်းတို့တွေနိုင်ငံတော်အမိန့်အရဒါရီယာမလုပ်ကောင်းဘူးဒီလိုထုတ်ပြန်ထားတယ်ကိုယ့်လူကိုထိန်းနော်ရက်ွက်လည်းရက်ွက်လျောက်ရွာလည်းရွာလျောက်မျိုးလည်းမျိုးလျောက်တိုင်းလည်းတိုင်းလျောက်အစင်းစင်ထိန်းတဲ့အကယ်၍ကိုယ်ွယ်ရင်းဖြစ်၍ကိုယ်ွယ်လိုလျင်တဲ့ငကိုစကတဲ့ကမိဘဘိုးဘွားလက်ထက်ကတဲ့ကဒီဘုန်းကြီးဒီဆရာတော်ကိုဒီဦးစင်းကိုကိုယ်ွယ်လာခဲ့တယ်ဒီလိုဆိုရင်တဲ့အလိစီဓမ္မတို့ကိုစွန့်စေ၍အပြင်းအားလျော်စွာဝီနီးကံဖြင့်စားစီပြီးမှကိုယ်ကွယ်လူတန်းမြဲလူတန်းစီတဲ့သိကောင်းတယ်နော်သိကောင်းတယ်ကို့ငကိုတချို့ကရှိတယ်လေမကောင်းတက်လို့လေကို့ဘိုးဘွားလက်ထက်ကလေးကကိုယ်ကွယ်လာတဲ့ចောင်းတိုက်ဖြစ်နေတယ်ဒါပေမဲ့ဗုဒ္ဓရဲ့ဝီနီးတော်နဲ့မညီဘူးအဲ့တော့ကို့ဘာလို့မှမသိဘူးအဲ့ကြောင့်ဒီမှာဘာလို့လဲဆိုတော့ငကိုကိုယ်ကွယ်ရင်ကိုယ်ကွယ်ရင်မို့လို့ဆက်ကိုယ်ကွယ်စီချင်းတယ်ဆိုလို့ရှိရင်တော့အဲ့ဒီအကျင့်တွေကိုမပြတ်မလဲအဲ့ဒီအကျင့်တွေကိုဖြတ်ရမယ်အရှင်ဘုရားဒီအကျင့်တွေမလုပ်ပါနဲ့တော့တပည့်တော်တို့အစားအစာတာဝန်ယူပါတယ်ဟုတ်တယ်နော်ရှင်မြဘေးနေဘုမပေါ့ဘေးနေဟောတဲ့ဘုန်းကြီးဆိုရင်လည်းရှင်မြဘေးနေမဟောပါနဲ့တော့ဆေးမကုပါနဲ့တော့ပရိယတိပฏิပတိအလုပ်ကိုပဲရှင်မြလုပ်ပါတပည့်တော်တို့အားလုံးတာဝန်ယူပါတယ်ကိုယ်ကယ်ပါမယ်ဆိုပြီးတော့အဲ့လိုရှိရမှာသိကောင်းတယ်နော်ဘုဆိုတဏ္ဍာငါလုံးလုတင်တယ်နော်ဒီနေ့ခင်ဦးဇင်းတို့ဒကာဒကာမတွေနိုင်ပါတယ်ဟောတယ်တော့တဏ္ဍာ5သိန်းမရှိပါဘူးဒီခင်မှာနော်အဲ့တော့တဏ္ဍာ4သိန်းလောက်ပဲထားပါတော့
ที่ตั้งงานลีดในเราก็ยังได้เห็นจะมาลุ้มยูดีก้องก้องจุ้ยในมาเลยแต่คู่ลู่ท่าไรเลยแต่การมาเรียอุตส่าห์มาไปเนาะแต่เนี่ยตั้งงานลีดในจอสานีเดชส่วนนี่เรียกเจ้าวันนี้เด็กตั้งงานนี่อารมณ์หาเลยพงยูดีเวรามหูเบาพงยูดีกูได้สีว่าชาดามหูเบาแต่การมาเรียลู่ท่าไปได้ไหมว่าฉันว่าเอสเซตเป็นพงจังลีเจ้ามือเวรลู่ท่าเนาะยังได้เห็นตั้งงานเรียต้องนี่เนี่ยปีสี่เรียอารมณ์ดีแต่การมาเรียลู่ท่าได้อุตส่าห์มาไปเนาะว่าฉันว่าแต่การมาเรียก้องก้องจุ้ยในเนี่ยสองช่องในมาเลยตั้งนานรอจิโอแต่จะเอาเสนอดีมาไม่น้องมีพี่ว่าได้เก่ามาเลยนะไอ้เรากู้กู้เงินยืมเสร็จเชียร์เราเลยกูกู้เงินสับปีเรากู้เงินเช่นนั้นส่วนอันนี้เราดีกว่าส่งให้ยามเองนะบริหารเช่นสิ่งกู้เช่นยาดีอาชีพเช่นไอ้กี่ทุ่มเช่นอันนี้เช่นนี้กูส่งสิบบาทส่งวิคามากู้เงินเมียกู้เงินบาทรูดันเมียรูดันบาทอันนี้สิปกุมันที่เลยยะไม่โดนอาณาไม่ดีกู้เงินรูดันอาบีอามาอามยาวพี่ยุ้ยตาตนาดองกูพี่สีตูดองกูเนาะอันนี้เจ้าอยู่ยุ้ยตาตนาดองบีเนี่ยกินเงินติ้งติ้งเจ็ดเจ็ดบีเนี่ยกินเงินเอาติ้งติ้งเจ็ดเจ็ดวงดูกะสี่ยังที่ยังนั่งยังสอบว่ามีสามมีวงมีตัวจีดูกูสิ่งนั้นเอาเปียโซมาท้าสีเด็ดไม่กะนะไอ้ดอกพารู้ว่ามันเลสุดอ่ะยี่ยูว่าไหมอันนู้ตาตนาดองเนี่ยมาอาศัยปกุรีกูกู้เงินนี่ได้ปกุรีดูแลนี่ได้ปกุรีส่วนยังแต่สัญญาคนนั้นก็มีสามโยมโยตาจีโร่ก็สอบวารุก็เยี่ยมบ้าเนาะตัวส่วนอุตสนุตานาโรมันแต่งชิ้นเสียจำไม่ชิวตานาโรรีกูมันรู้พวกเราไม่รู้รู้ยากใช่ไหมเอสเซอร์อ่อนระวังไหมแม้เอสเซอร์ลูกนี้เนี่ยปกุริยาเยี่ยมบ้าไหมเต็งเก่าเนาะเต็งเก่าเนี่ยแต่ไม่โน้มจีเย่ธรรมวินิยาไม่ดอกยันแน่เจ็ดเลยวันนี้คุณเนี่ยการเลยสุดอ่อตะกรุยตะทองเนียตะเสกคนกูตะบุรีลาเซนเซียนดีเด็นาคันโดมินตินราซาดีฮะตูเปียนไม่ดอกเนาะก็อารมณ์ตาดูขอไล่มาเนาะ